50ခုနှစ်ကောဇာတက္ကရာ1369ခုနှစ်ဝါကောင်လပိကျော်9ရက်နေ့ညရန်ကုန်တိုင်းဗဟန်းမြို့နယ်မင်္ဂလာစေဓမ္မယုံတော်ကြီးအတွင်ဝယ်ဆင်းကျင်းပပြုလုပ်အပ်သည့်ရာဟုယဓမ္မသဘင်အခမ်းအနားဝယ်ဟောကြားအပ်သောဓာတုဝိဘင်္ဂသုတ်အနှစ်ချုပ်တရားဒေသနာတော်ဒီကနေ့ညဓမ္မသဘင်အခမ်းအနားကိုရှင်ဘုံတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကိုအာယုံပြုကတိကျူဖတ်ဆိုအပ်သောဝန္ဒနာပနာမအာသီတဂါထာကိုယူဆုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိအပမေယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတတယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတအကုန်ပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိမိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအပင်မယံရည်တွင်တိုင်းတာဖော်ပြခြင်းမှာမစွမ်းနိုင်ပါသောကာလလေးအသင်ခြေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဣဒယတတလောကဤအကျိုးစီးပွားအလောကအတိဒုက္ခရာနိဥစ္စာအသက်ချေလက်အင်္ဂါမိတ္တကြီးမာသမီးသာနှင့်တထာဇနီဆွန်ကြီးကြီးဟုကျက်တိထဝေ50အစုအလွန်ခဲရင်သောအမှုတို့ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကျိုးကိုအထုတော်မူရသည်ဖြစ်၍ခေရန်လက်ချင်းမြန်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပြမန်းခြင်းတို့ကတောဘဝတဏ္ဍချိန်ဖန်များစွာရောက်တော်မူကြရရှာလေပြီမဟာကရုဏီကတတတဝါများရင်ဝဲသားကဲ့သို့သနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတတနာထသဝိနိယများစွာတတဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောင်းမံကိုလျော်၍ကရောယုကျူရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းဓာတုဝိဘင်္ဂသုတ်အနှစ်ချုပ်ဘုရားမြတ်စွာတရားနာပရိသတ်တွေရဲ့စရိုက်အားလျော်စွာထိုသုတ်တံများကိုဟောကြားထားတာရှိပါတယ်ဓာတုဝိဘင်္ဂသုတ်ဆိုတာဒီကနိကေတန်ယောဒနိကေအင်္ဂုတ္တရနိကေမစ္စည်းမနိကေခௌဒကနိကေတို့နိကေ900ရှိတဲ့ထဲမှာမစ္စည်းမနိကေဆိုတဲ့ထဲမှာပါဝင်တယ်မစ္စည်းမနိကေမှာသုတ်ပေါင်း152သုတ်ရှိတဲ့အနက်ဓာတုဝိဘင်္ဂသုတ်ဟာသုတ်တုတ်အဖြစ်ထည့်သွင်းပြီးတော့မှတ်တမ်းတင်ထားဓာတုဝိဘင်္ဂသုတ်ကရသော်ဘုရားကအဆင့်မြင့်မြင့်ဝိပဿနာတရားကိုဟောကြားထားတာဖြစ်လို့တရားနာတဲ့ပုဂ္ဂိုလ်တွေအနေနဲ့ဒီသုတ်တံရဲ့သဘောတရားကိုနားလည်ဖို့ဆိုတာအလေးနဲ့အာရုံစိုက်ပြီးတော့နာဖို့လိုအပ်ပါတယ်ဘုရားမြတ်စွာကလည်းတရားဟောကဏီမှာအမြဲတမ်းမိန့်ကြားလို့ရှိတယ်သာဓုကံသူနောဟိမနတိကရောဟိတဲ့သာဓုကံတကယ်လေးလေးစားစားသူနောဟိနားဆိုင်ပြီးတော့ထောင်ပါတဲ့
မနတိကရောဟိစိတ်ထဲမှာမှတ်ထားပါနှလုံးသွင်းပါလို့တရားဟောတိုင်းလို့မြတ်စွာဘုရားကဒီစကားလုံးသုံးပြီးရှိတယ်မြတ်စွာဘုရားဟောတဲ့တရားတော်တွေကအာယုဆိုင်ပြီးသဘာဝတရားဆိုင်အောင်နာမဆိုလိုရင်အဓိပ္ပာယ်ကိုပေါ်လွင်ထင်ရှားစေတာဖြစ်တယ်ဒါတော့ဝိပင်္ဂသုတ်ကဝိပဿနာကျင့်စဉ်တစ်ခုကိုတရားနာပုဂ္ဂိုလ်ရဲ့ဆရာအားလျော်စွာမြတ်စွာဘုရားကထုတ်ပေါ်ဟောထားတယ်ဓာတုဝိပင်္ဂလို့ဆိုတာကဓာတုဆိုတာပုဂ္ဂိုလ်တ attva ဇီဝဆိုတာမျိုးလို့အပြောတဲ့မှာသာရှိတဲ့တရားမျိုးမဟုတ်ဘူးတကယ်ကိုသဘာဝအားဖြင့်ရှိနေတဲ့တရားကိုဓာတုလို့ခေါ်တယ်အတ္တနောသဘာဝဓာရိတိဓာတုသူသဘာဝအတိုင်းသူထင်ရှားရှိနေတဲ့သဘောတရားကိုဓာတုဓာတ်အမျိုးမျိုးဟောတယ်မြတ်စွာဘုရားကအဘိဓမ္မာမှာဆိုရင်ဓာတ်18ပါးဆိုပြီးဟောထားတာရှိဒီတရားတွေကအလွန်လေးနဲ့တော်လဲလူနဲ့အလွန်နီးစပ်တဲ့တရားတွေဖြစ်ပါတယ်လောကမှာနီးတော်နီးလဲမမြင်ရတာတွေကအများကြီးမမြင်နိုင်တာတွေကအများကြီးမြင်ဖို့ခက်ဒုဋ္ဌတတ္တကံပိရံကံပိရတ္တဒုဋ္ဌတနည်းနည်းရဲဆိုတဲ့သဘာဝတရားတွေကတချို့ဟာကမြင်ဖို့ခက်လို့နည်းနည်းတာဝေးလို့မမြင်နိုင်တာမျိုးမဟုတ်ဘူးနည်းနည်းလို့မမြင်နိုင်တာလည်းမဟုတ်ဘူးမြင်ဖို့တတိမူမိကိုခက်ခဲတဲ့အတွက်ကြောင့်နည်းနည်းတယ်တချို့တရားကတော့အဲ့လိုမဟုတ်ဘူးနည်းနည်းလို့မြင်ဖို့ခက်တာဆိုပါစို့ဒီရတန်နဲ့မမြင်ရဘူးဝေးလို့မမြင်ရဘူးနှမျိုးရှိနိုင်တယ်ဝေးနေလည်းမမြင်ရဘူးနိယတနဲ့မမြင်ရတာလည်းရှိတယ်ခုဓာတုဆိုတဲ့သဘာဝတရားတွေဟာကိုယ်ခန္ဓာကိုယ်ထဲမှာရှိလူတိုင်းမှာရှိနေတဲ့အရာဖြစ်တယ်အဲ့ဒီလူတိုင်းမှာရှိနေတဲ့အရာအလွန်နိကကိုယ်ထဲမှာရှိနေတော်လဲပဲမြင်ဖို့ခက်ခဲတဲ့အတွက်ကြောင့်ဂံဗီရနဲ့တယ်လို့ဒီလိုပြောတာဟိုနိဗ္ဗာန်တို့ဘာလို့ဆိုတာကြတော့အလွန်ကိုမြင်ဖို့ခက်နည်းနည်းလွန်အချီလို့မမြင်နိုင်ဘူးလို့ပြောတယ်ဓာတုကိုအင်္ဂလိပ်လိုပြန်တဲ့အခါကျတော့ element လို့ပြန်တာပေါ့အဲ့တော့ဓာတုဝိပင်္ဂဆိုတာ analysis of element လို့ဒီလိုဆိုရမှာသဘာဝဓာတ်တရားတွေလူတွေရဲ့တဏ္ဍာမှာရှိတဲ့သဘာဝဓာတ်တရားကိုခွဲခြားစိတ်ဖြာပြီးတော့မြတ်စွာဘုရားကဟောတော့ကုခန္ဓာလေးကိုအာယုံဆိုင်လိုက်လို့ရှိရင်ဒီသဘောတရားတွေတွေ့လာမှာဖြစ်ပါတယ်ဒီသုတ္တံဟောတဲ့အခါမှာတရားနာပုဂ္ဂိုလ်ကတူးရဲပဲရှိတယ်ဟောတဲ့နေရာလည်းခန်းခန်းနာနာနေရာကြီးမဟုတ်ဘူးအိုးရင်းတဲ့နေ့လိုက်ကြတော့အိုးလုပ်ငန်းလုပ်တဲ့အိုးလုပ်တဲ့တဲကြီးထဲမှာဟောတာဟောတဲ့အချိန်ကလည်းပဲညတကောင်ကြော်တဲ့အချိန်တရားနာပရိသတ်ကလည်းတူးရဲပဲရှိတယ်တရားနာပရိသတ်နဲ့တရားဟောတဲ့မြတ်စွာဘုရားသခင်ကိုရောမြတ်ဟာတူးနဲ့တူးဆက်သွယ်မှုမရှိဘူးသူလည်းဘယ်သူမှဒီတရားနာတဲ့ပုဂ္ဂိုလ်ကတရားဟောနေတဲ့ပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်ဆိုတာမသိဘူးဘုရားမှလည်းမသိဘူးအဲ့ဒါလိုအခြေအနေနဲ့ဟောထားတဲ့သုတ်တံတစ်ခုဓာတုဝိပင်္ဂသုတ်ဆိုဒါမှမဟုတ်အိုးရင်းတဲ့ရဲ့တဲကတရားပွဲလို့ဒီလိုမှတ်ထားတယ်ကဲသုတ်တံလေးကိုစကြရအောင်အနှစ်ချုပ်ကိုဟောမှဖြစ်သည့်အတွက်ကြောင့်ဘုန်းကြီးတို့ပါဠိတွေကိုများမရွတ်တော့ပဲနဲ့မြန်မာလိုရှင်းပြီးတော့ပြောရဘယ်သုတ်တံပဲဖြစ်ဖြစ်သုတ်တံဖြစ်ပေါ်လာပုံလေးကစပြီးတော့ပြောမှပို့ပြီးတော့အဆင်ပြေတယ်
ဒီသုတ်တံလေးစတင်ထားပုံကမှတ်တမ်းပါဠိထဲမှာစတင်ထားတာဘုရားမြတ်စွာဟာတဲ့မကရတိုင်းမှာခရီးဒေသစာလီကြွားရင်ရာဇဂုံမြို့ကိုရောက်လာပါလေ။ဘာကြောင့်ရောက်လာတယ်ဆိုတာကိုမပြောဘူးဒီထဲမှာမြတ်စွာဘုရားဟာခရီးဒေသစာကြွချီရင်မကရတိုင်းတခွင်ခရီးလှည့်လည်ရင်းကနေပြီးတော့ရာဇဂုံမြို့ကိုရုတ်တရက်ရောက်ရှိလာပါတယ်။ရောက်လာတဲ့အချိန်ကလည်းပဲညနေမိုးချုပ်တဲ့အချိန်ဖြစ်တယ်။ရာဇဂုံမြို့အပြင်မှာဘက္ခဝဆိုတဲ့အိုရင်းတဲ့ကြီးကနေ့အခါမှာအိုးလုပ်ငန်းလုပ်အိုးဖုတ်တဲ့နေရာကြီးတဲကြီးရှိတယ်။ရာဇဂုံမြို့အပြင်ဘက်မှာအိုးဖုတ်တဲ့တဲကြီးအဲ့ဒီတဲကြီးကမြို့ပြင်ခလန်းမှာအလွန်စိတ်ငြိမ်တဲ့နေရာဖြစ်တဲ့အတွက်ကြောင့်ညအခါမှာဆိုရင်အချိန်မဲ့အခါမဲ့ရောက်လာတဲ့ခရီးသွားယဟန်တော်တွေဘာသာရေးပုဂ္ဂိုလ်တွေအဲ့ဒီဘိုးလုပ်တဲ့တဲထဲမှာဝင်ပြီးတဲလေးရှိကြတယ်ညတော့အားနေတာနေ့မှကျတော့အိုးလုပ်တယ်အိုးပုတ်တဲ့အလုံးလုပ်တယ်ညတော့အားနေအချိန်မဲ့အခါမဲ့ရောက်လာတဲ့ပုဂ္ဂိုလ်တွေကတညတာဝင်ပြီးတော့တဲဘိုးရင်းတဲ့ကြီးရဲ့နာမည်ကဘက္ခဝလို့ခေါ်တယ်အဲ့ဒီဘက္ခဝဆိုတဲ့အိုးရင်းတဲ့ကြီးကလည်းတရားတရားကောင်းတယ်ဘယ်သူလာတဲ့အခမဲ့တဲခွင့်ပြုတယ်ပေါ့သူအိုးလုပ်တဲ့တဲကြီးညမှာဆိုရင်အားနေတာအဲ့တော့ဘာသာရေးဆရာတွေခရီးသွားတဲ့ပုဂ္ဂိုလ်တွေအချိန်မတော်ရောက်လာလို့မြို့ထဲကဝင်ခွင့်မရဘူးဆိုရင်မြို့ပြင်မှာအဲ့ဒီလိုလာရောက်ပြီးတဲခုံလေးရှိမြတ်စွာဘုရားကလည်းအတော်လေးမိုးချုပ်မှရောက်လာတော့ဒီကနေ့မြတ်စွာဘုရားကဝေလူဝန်ကျောင်းတော်ကိုမကြွဘူးမကြွဘဲနဲ့ဘက္ခဝအိုရင်းတဲ့ကြီးရဲ့အိုးလုပ်တဲ့တဲဘက်ကိုကြွလာပြီးတော့ဘုရားဆိုရင်ပဲလို့နော်ပိုင်စိုးပိုင်တဲ့သူများအိုးလုပ်တဲ့တဲတွေကိုဝင်မတဲဘူးမြတ်စွာဘုရားကဘက္ခဝဆိုတဲ့အိုရင်းတဲ့ကြီးထံသွားပြီးတော့ခွင့်တောင်းတယ်သစေတိဘဂဝအတရုဝိဟရိယာမဣဒဧကရတ္တိမင်းမဝန်မလေးဘူးဆိုလို့ရှိရင်ဟောဒီကိုလုတ်တဲ့တဲတယ်ငါတညတော့တဲချင်ပါလေဘုရားကခွင့်တောင်းစကားပြောတာဥရိနေကြီးကအရှင်ဘုရားတဲ့ကိုရောတပါးကအဲ့ဒီချက်မှာရောက်နေပြီတဲ့တပည့်တော်အနေနဲ့ကတော့ဝန်မလေးပါဘူးတဲ့အဲ့ဒီကိုရောကသဘောတူပဲဆိုရင်အရှင်ဘုရားကြိုက်ကြလို့နေပါလို့ပြောလိုက်တယ်သူကလည်းလိမ္မာပန်းတတ်တယ်နော်အရင်ရောက်တဲ့ကိုရောကနောက်လာတဲ့ကိုရောကြိုက်မကြိုက်မသိဘူးမသိသည့်အတွက်ကြောင့်သူ့အပြစ်လွတ်အောင်သူကပြောလိုက်တာရှင်ဘုရားတဲ့ကိုရောတပါးတော့အရင်ရောက်နေတာရှိတယ်ဗျာတဲ့သူကလက်ခံမယ်ဆိုရင်တော့နေပါတော့တဲ့အရှင်ဘုရားကြိုက်တယ်လို့နေပါဆိုတော့မြတ်စွာဘုရားကလည်းကောင်းပြီဆိုပြီးတော့အိုးလို့တဲ့တဲတဲ့ဝင်သွားတော့အဲ့ဒီချိန်မှာအိန္ဒိယနိုင်ငံထိုအချိန်တုန်းကလည်းပဲဘာသာရေးအဝတ်ကိုဝိုးပြီးတော့ခိုင်းပေါင်းမြောက်များစွာဘာသာတရားခိုင်းပေါင်းမြောက်များစွာတွေကလည်းအများကြီးရှိတယ်လူကြောင့်ဘွားကိုရှောင်ပြီးတော့အကာရတမအနာကာရိယအိမ်မှာနေပြီးတော့လူတွေစီးပွားလုပ်တဲ့ဘဝမျိုးကိုဖယ်ရှားပြီးတော့ဘာသာတရားကိုဆောင်းချပြီးတော့လုပ်တဲ့ပုဂ္ဂိုလ်ရဲ့အဝတ်အစားမျိုးဆင်ရင်ပြီးတော့ရောက်ရှိနေတဲ့ပုဂ္ဂိုလ်တယောက်ရှိတော့မြတ်စွာဘုရားအဲ့ဒီပုဂ္ဂိုလ်ထံသွားပြီးတော့အဲ့ဒီပုဂ္ဂိုလ်ကိုဘိက္ခုလို့ပဲခေါ်ပါတယ်မြတ်စွာဘုရားကထိုကိထုကကာလတော့က
ဘာသာရေးဝတ်ကိုဝတ်ဆင်ထားတဲ့ပုဂ္ဂိုလ်တွေတော်တော်များများဘိက္ခုလို့ခေါ်တယ်ဘိက္ခုဆိုတာဆွမ်းနေရင်းနေသမင်းနေ့စဉ်စားစရာတောက်စရာတွေကိုချက်ပြုတ်ပြီးတော့မစားတော့ဘူးဆုံးခံပြီးတော့စားတဲ့ပုဂ္ဂိုလ်တွေပေါ့အခုမြန်မာပြည်မှာဆိုတော့ထေရဝါဒဘုရားသာသနာထွန်းကားတဲ့နိုင်ငံဆိုတော့ဘိက္ခုဆိုရင်ထေရဝါဒဘုန်းကြီးပဲလို့ဒီလိုပဲအောက်ပြီးပါသူတို့စီမှာတော့တလုံးမဟုတ်ဘုန်းကြီးတို့အိန္ဒိယဗုဒ္ဓဂယာသွားတော့လမ်းမှာကလားတယောက်နဲ့တွေ့တယ်လူ့ကြောင်မှာလူ့ကြောင်ကလားကသူဘာပြောတော့ဆိုလို့ရှိရင်ဘုန်းကြီးတို့နဲ့အတူတူပါလာတဲ့သီလရှင်တစ်ပါးကိုပတ်စံတောင်းပြီးတော့သူကဘာပြောတော့ဆိုရင်ကလားလို့ပြောတာHamari Bhikshu hai တဲ့သူပြောတဲ့စကား Hamari Bhikshu hai ဆို Bhikshu ဆိုတာသူဘိက္ခုပါလို့ပြောတယ်အဲ့လိုတောင်းတဲ့လူကလည်းသူ့ကိုယ်သူဘိက္ခုလို့ခေါ်တာပဲဒီမြတ်စွာဘုရားကလည်းအဲ့ဒီဥရိဒီတဲထဲမှာအရင်ရောက်နေတဲ့ကိုရောဘိက္ခုတဲ့ဝန်မလေးဘူးဆိုလို့ရှိရင်ဒီနေ့တညတော့ဒီထဲမှာတဲပြရစေဆိုတော့အဲ့ဒီပုဂ္ဂိုလ်ကလည်းပြောတယ်။အော်တဲကြီးကအကျေကြီးပါတဲ့အရှင်ဘုရားချမ်းသာတယ်လို့နေပါလို့တဲခွင့်ပြုတယ်။အဲ့တော့ဘုရင်ကြီးရဲ့တဲထဲမှာမြတ်စွာဘုရားရဲ့ကြိုတင်ပြီးတော့ရောက်ရှိနေတဲ့ပုဂ္ဂိုလ်တဦးရဲ့ဒီနှစ်ဦးပဲရှိတယ်။အဲ့ဒီပုဂ္ဂိုလ်ကမြတ်စွာဘုရားကိုမြတ်စွာဘုရားမှန်မသိဘူးပုဂ္ဂိုလ်တူတယောက်ယဟန်တော်တစ်ပါးကြွလာတယ်လို့ဒီလိုပဲထင်တာပေါ့ယဟန်တစ်ပါးလို့ပဲထင်တယ်အဲ့တော့မြတ်စွာဘုရားရဲ့ပုံပန်းတန်တန်မှာခုခေတ်မှာထူးလုပ်ထားတာတွေကြတော့ထူးခြားခြားကြီးတွေဖြစ်နေတာပေါ့အမှန်တော့မြတ်စွာဘုရားဟာသမနောဂေါရမောဆိုပြီးတော့ယဟန်ဂေါရမဆိုတဲ့နာမည်နဲ့ယဟန်တော်တစ်ပါးပဲလူသားယဟန်ဖြစ်သည့်အတွက်ကြောင့်ထိုခေတ်ထိုခါကာလကလူတွေရဲ့အရာမောင်မျိုးဤဖျားဆိုတော့ထောထောကြိုင်ကြိုင်ရုပ်စင်းတပ်ပယ်ပြီးချောချောမောမောတော့ရှိမှာပေါ့နော်သို့တော်လည်းကြည့်လိုက်လို့ရှိရင်တော့ယဟန်တော်တစ်ပါးဟာယဟန်တော်တစ်ပါးပဲပေါ့တခါတော့ကယဟန်တော်တွေကအစည်းဝေးခမ်းမမှာထိုင်နေကြတယ်ညီတော်ဖြစ်တဲ့နန္ဒမင်းသားကရသော်ဘုရားဝတ်တဲ့သင်္ကန်းမျိုးပေါ့ခဖားဝါသင်္ကန်းကြီးကိုဝတ်ပြီးတော့ခလန်းလန်းကလာညီကိုဆိုတော့တူတာပေါ့ယောက်ကရှင်နန္ဒကြွလာတာကိုခလန်းလန်းကမြင်ကြရတဲ့ယဟန်တွေကဟိုမှာဘုရားကြွလာပြီဘုရားကြွလာပြီဆိုခီးဥကျဆိုဖို့ဆင်နေထားကြအနိနာရောက်လာတဲ့အခါကျတော့ဘုရားမဟုတ်ဘူးညီတော်နန္ဒမှန်သိတယ်ဆိုတဲ့ဝိနည်းပါဠိတော်ထဲမှာမှတ်တမ်းတစ်ခုရှိနန္ဒဆိုတာရှင်နန္ဒဟာဘုရားရဲ့ညီတော်မြတ်စွာဘုရားတဲ့လက်လေးလေးပဲနေနေတဲ့အရာမြတ်စွာဘုရားနဲ့အရာအမောင်းခတ်ဆင်ခြင်းရုပ်ကလည်းညီကိုဆိုတော့တူတာပေါ့နော်အဲ့ဒီလိုမြတ်စွာဘုရားတခါတည်းရမထင်မရှားကြွလာတဲ့အခါကျတော့တာမန်ယဟန်တော်တစ်ပါးလို့ဒီလိုပဲယူဆကြခန္ဓာကတပည့်ပရိသတ်နဲ့ခန္ဓာနာနာနောက်ပါတွေနဲ့ကြွလာတဲ့အခါကျတော့ဘုရားရဲ့ဂုဏ်ကျက်တွေကြည့်လိုက်လို့ရှင်ဒါဘုရားပဲခုခေတ်လုံးနေမှာပေါ့တချို့နာမည်ကြီးတဲ့ဆရာတော်တစ်ပါးကြွသွားရင်မမြင်ဘူးမကြားဘူးတဲ့ပုဂ္ဂိုလ်တွေကတာမန်ဘုန်းကြီးတစ်ပါးလို့လည်းထင်ရင်ထင်တာပေါ့မြတ်စွာဘုရားကိုကျွတ်တင်ပြီးတော့ရောက်နေတဲ့ကိုတော်ကမသိဘူးတဲ့တာမန်ခရီးသွားကိုတော်တစ်ပါးလို့ထင်ပြီးတော့ရှင်ဘုရားတဲ့အကျယ်ကြီးပါကြိုက်တယ်လို့နေပါလို့ဖွင့်ပေးလိုက်တယ်။ဩရိန္ဒိရဲ့တဲထဲမှာညာဥယျာဉ်ကလေးကနှစ်ပါးအဲ့ဒီထဲရောက်နေကြ။ဩ
မြတ်စွာဘုရားကရောက်ထားတဲ့ကြိုင်နဲ့မျက်ဖြာလေးခင်းပြီးတော့မလဲပါဘူးမအိပ်ပါဘူးမျက်ဖြာလေးခင်းပြီးတော့စံသမဘဝင်စားတဲ့ကမ္မထာအထုတ်တဲ့ပုံစံနဲ့ထိုင်နေခုနကြိုတင်ရောက်နေတဲ့ကိုတော်ကလည်းပဲအဲ့ဒီတိုင်းပဲအိပ်နေတာမဟုတ်ဘူးကမ္မထာထိုင်နေတဲ့သဘောပဲသူကလည်းပဲခက်လန်းလန်းမှဒီလိုပဲထိုင်နေတာညအတော်ညစ်တဲ့တီထီအောင်တန်းတော်တကောင်းကျော်သည်အထိမြတ်စွာဘုရားကလည်းမျက်ဖြာလေးပေါ်မှာထိုင်ပြီးတော့ဒီလိုပဲငြိမ့်နေစကားတစ်ခုမှမပြောကြတော့ဘုကိုယ်တော်ကလည်းတူတူပဲခက်လန်းလန်းမှာသူနေရာလေးမှာထိုင်ပြီးတော့ငြိမ့်နေတာတိတ်ဆိတ်ငြိမ့်တဲ့တကောင်းကျော်လာတဲ့အခါကျတော့မြတ်စွာဘုရားကစပြီးတော့အဲ့ဒီကိုယ်တော်ကိုစကားပြောဖို့ကြိုးစားတယ်မြတ်စွာဘုရားသမဘာဝင်စားရာကနေထားပြီးတော့အဲ့ဒီကိုယ်တော်ကိုစောင်းပြီးတော့ကြည့်လိုက်တဲ့အခါခဏလှမ်းကြည့်လိုက်တဲ့အခါငြိမ့်ပြီးတော့ထိုင်နေတာကိုမြင်တော့မြတ်စွာဘုရားကတော်ချီးညိုစရာကောင်းတဲ့ကိုယ်တော်ပဲအတော်ချီးညိုစရာကောင်းတဲ့ပုဂ္ဂိုလ်ပဲထိုင်နေလိုက်တာချီးစမ်းငြိမ်ငြိမ်သက်သက်နဲ့ငါသူ့ကိုမေးအောင်မှပဲမြတ်စွာဘုရားကစိတ်ကူးရတာနဲ့အနိဗ္ဗာန်ကြွသွားပြီးတော့မေးတာပေါ့မေးတာကဘာမေးတာတော့ဆိုလို့ရှိရင်ကိုတော်ကဘသူကိုဆရာဖြစ်တင်ပြီးတော့သင်္ကန်းဝတ်လာတာလေတဲ့ဘယ်ခိုင်းကလဲလို့ဆိုလိုတာပေါ့ကိုတော့ဆရာဘသူလဲဘသူတရားကိုကြိုက်နေတဲ့တည်းဘသူကိုဆရာတင်ပြီးသာသနာဝင်လာတယ်လေဘသူတရားကိုကြိုက်တယ်လေဒီမိကိုမေးလိုက်တဲ့အခါကျတော့အားသိစရာကောင်းတဲ့အဖြေဖြေတယ်ကိုကအရှင်ဘုရားတဲ့တာဂိဝင်လူမျိုးတွေကလူလောကခွာရှောင်ပြီးတော့သာသနာပေါင်းဝင်လာတဲ့ယဟန်ဂေါရမဆိုတာရှိတယ်အဲ့ဒီယဟန်ဂေါရမမှာထူးခြားလေးနဲ့တဲ့အည်သွေးတွေရှိတယ်အရဟံသမ္မာသမ္ဗုဒ္ဓဝိသသရဏသမ္ပန္နောသကိလေသာတွေအလုံးကုန်စင်တယ်ရှိခိုးပူဇော်တိုက်တယ်အမှန်တရားကိုကိုယ်တိုင်ကိုယ်ပိုင်ဉာဏ်ဖြင့်အကျွမ်းချမ်းမရှိသိတယ်အကျင့်တရားအသိဉာဏ်နဲ့ပြည့်စုံတဲ့အောင်မြင်ပေါက်ရောက်ပြီးသူဖြစ်တယ်လောကအကြောင်းကောင်းကောင်းသိတယ်လောကဝိတ္တအနုတ္တရောပုရိသဓမ္မတာရတိသွန်သင်ဆုံးပါတဲ့နေရာမှာတော့အအောင်မြင်ဆုံးပဲထက်တန်းကြဆုံးပဲနတ်တိလူတွေအားလုံးရဲ့ဆရာလို့ထင်ရှားတယ်သစ္စာလေးပါးကိုသူများသိအောင်ဟောပြောနိုင်တယ်အမတန်မှစက်တည်ရှိတဲ့ဘုံကံပါရမီနဲ့ပြည့်စုံတယ်လို့မြတ်စွာဘုရားရဲ့အည်သွေးတွေကိုပြောပြီးတော့တပည့်တော်ကအဲ့ဒီယဟန်ဂေါရမကိုရည်စူးပြီးတော့သာသနာပေါင်းဝင်လာတာပါတဲ့သူတရားကိုပဲကြိုက်ပါတယ်သူဟာတပည့်တော်ရဲ့ဆရာပါတဲ့သို့တော့ဘုရားနဲ့စကားပြောနေတာဘုရားကသူ့ကိုမေးနေတာဒါယဟန်ဂေါရမမြတ်စွာဘုရားမှသူလုံးဝမသိဘူးနော်အဲ့တော့မြတ်စွာဘုရားကထပ်ပြီးတော့မေးတယ်ကဲဒီလိုဆိုလို့ရှိရင်အဲ့ဒီယဟန်ဂေါရမဆိုတာရောမြင်ဘူးသလားတဲ့မြင်ရောသိမလားဆိုတော့ရှင်ဘုရားတပည့်တော်မြင်လည်းမမြင်ဘူးတဲ့မြင်လည်းသိမှာမဟုတ်ပါဘူးတဲ့နောက်စဉ်းစားကြည့်ညသခေါင်ကျော်ကြီးမှာနှစ်ဦးတည်းစကားပြောနေတာဒါဩရိတိရဲ့တဲတယ်တပည့်တော်မမြင်ဘူးပါဘူးတဲ့မြင်လည်းသိမှာမဟုတ်ပါဘူးတဲ့ဆိုတော့မြတ်စွာဘုရားကငါ့ကိုရည်စူးပြီးတော့သာသနာပေါင်းဝင်လာတဲ့ပုဂ္ဂိုလ်ဖြစ်လို့
တရားဟောမယ်ပေါ့မြတ်စွာဘုရားကဒီကိုကြွလာတာကိုကသူနဲ့တွေ့ဖို့ကြွလာတာဒါကြောင့်မို့လို့ဝေလူဝံကိုမသွားတာမြတ်စွာဘုရားကတော့အခြေအနေတွေကောင်းကောင်းသိပြီးသားပဲအဲ့ဒီပုဂ္ဂိုလ်ကဘယ်သူလဲလို့ဆိုလို့ရှိရင်ဟိုတက္ကတိလာမြို့ကဘယင်တစ်ပါးပဲသူကတာမန်ပုဂ္ဂိုလ်မဟုတ်ဘူးတက္ကသိုလ်ဆိုတာကနေ့ခေတ်ပြောမယ်ဆိုလို့ရှိရင်ပါကစ္စတန်နိုင်ငံထဲမှာရှိတာပေါ့ခဏခေတ်မှာလည်းတက်စီလာလို့ခေါ်တယ်တက္ကတိလာအဲ့ဒီတက္ကသိုလ်ပြည်ရဲ့ဘယင်သူ့နာမည်ကပုဂ္ဂုတတိလို့ခေါ်တယ်အဲ့ဒီပုဂ္ဂုတတိဘယင်ကြီးကဘာဖြစ်လို့ဒီကိုရောက်လာတာလဲယဟန်အတွင်ဝတ်ဆင်ပြီးတော့ဒီကိုဘာလို့ရောက်လာတာလို့ဆိုတော့အဲ့ဒီပုဂ္ဂုတတိတက္ကသိုလ်ပြည်ရှင်ဘယင်မင်းတရားနဲ့ရာဇဂိုပြည်ကဗိမိသာရနဲ့ကတက်တူရွယ်တူတယောက်နဲ့တယောက်မမြင်ဘူးမတွေ့ဘူးသို့တော့အမတန်ရင်းနှီးတဲ့မိတ်ဆွေတကယ်ချင်းတွေဖြစ်နေကြတယ်သတင်းကြားနဲ့မိတ်ဆွေဖြစ်နေကြတယ်ဘယ်လိုဆက်သွယ်ပြီးမိတ်ဆွေဖြစ်တုံးဆိုလို့ရှိရင်အခုကနေ့ကပါကစ္စတန်ဘက်ကပေါ့အဲ့ဒီတက္ကသိုလ်ခန္ဓာရတိုင်းတက္ကသိုလ်ကကုန်းတယ်တွေအိန္ဒိယနိုင်ငံဘက်အခုရာဇဂိုပြည်ဘက်ကိုလာပြီးတော့ကုန်ရောင်းကုန်ဝယ်လုပ်ကြတယ်ရာဇဂိုကကုန်တယ်တွေကလည်းပဲအဲ့ဒီတက္ကသိုလ်ပြည်ဘက်သွားပြီးတော့ကုန်ရောင်းကုန်ဝယ်လုပ်ကြတယ်လုံရင်းကနေပြီးတော့ဘယင်စီသွားရောက်ခစားတဲ့အခါကျတော့ဘယင်ကစကားစမြည်ပြောရင်းနဲ့တူကြောင့်တူသိနေကြတာကုံသွေးကြီးလုပ်ငန်းကဆက်သွယ်သွားတာပေါ့ကုံတယ်တွေကဆင့်သိသွားတစားနဲ့ကုံတယ်တွေကဆက်သွယ်သိသွားတော့ခင်မင်းရင်းနှီးမှုတူနဲ့တူစာပေးကြလက်ဆောင်ပေးကြအဲ့လိုအခြေအနေထိရောက်လာတက္ကသိုလ်ဘယင်ပုဂ္ဂုတတိကလည်းထူးဆန်းတဲ့ပစ္စည်းဥစ္စာလေးပါလေရလာတယ်ဆိုလို့ရှိရင်ကုံတယ်တွေကနေတစ်ဆင့်ဗိမိသာရမင်းကြီးစီလက်ဆောင်ပေးလိုက်တယ်တတူရွယ်တူဆိုတော့ပို့ပြီးတော့ခင်ကြတာပေါ့သူတို့တိုးတော့တယောက်နဲ့တယောက်မမြင်ကြဘူးမမြင်ဘူးသေးဘူးဗိမိသာရမင်းကြီးကလည်းလက်ဆောင်တုံ့ပြန်ပြီးတော့ပေးဖို့စဉ်းစားတဲ့အခါမှာအကောင်းဆုံးလက်ဆောင်ကဘာလဲဆိုရင်ဓမ္မလက်ဆောင်ကအကောင်းဆုံးပဲလို့သူရွေးချယ်ရာဇဂိုပြည်မကရတိုင်းမှာဗုဒ္ဓပွင့်နေတယ်ဆိုတဲ့သတင်းတရားဓမ္မပေါ်ထွန်းနေတယ်ဆိုတဲ့သတင်းဗုဒ္ဓမြတ်စွာရဲ့တရားဓမ္မကိုလက်တွေ့ကျင့်သုံးနေကြတဲ့တန်ခါပေါ်ထွန်းနေတယ်ဆိုတဲ့သတင်းကိုရွှေပေလာဘောမှာရေးပြီးတော့ကုံတယ်တွေကနေတစ်ဆင့်ပုဂ္ဂုတတိပြည်ကြီးစီပို့လိုက်တယ်ပို့လိုက်ပြီးတော့အမှားစကားလေးလည်းပါသေးတယ်အဲ့တော့ဒါကိုထောက်ထားမယ်ဆိုရင်မြတ်စွာဘုရားလက်ထက်ကအခရာအရေးသားမရှိဘူးလို့မပြောနိုင်ဘူးအရေးသားရှိတယ်ပေါ့နော်အရေးသားရှိတယ်လို့ပြောရသို့တော်လည်းစာအုပ်တွေပါတွေဒါကိုအဓိကမထားကြဘူးပေါ့တရားဓမ္မတွေကိုနှုတ်နဲ့ပဲသင်တဲ့ oral tradition လို့ခေါ်တာပေါ့နှုတ်နဲ့ပဲသင်တဲ့နှုတ်နဲ့ပဲပို့ချတဲ့ခေတ်ပေါ့အဲ့ဒီခေတ်ကအဲ့တော့စာပေလွှာရွှေပေလွှာတစ်စောင်ရေးပြီးတော့ပေးလိုက်တာပေးပြီးတော့မှားလိုက်သေးတယ်ဟောဒီရွှေပေလွှာကိုဖတ်တဲ့အခါမှာတဲ့တယောက်တည်းဖတ်ပါစိတ်ငြိမ်တဲ့နေရာဘယ်သူမှအနာနာမှမရှိပါစေနဲ့အလေးနဲ့စဉ်းစားပြီးတော့ဖတ်ပါလို့ဗိမိသာရမင်းကြီးကနှုတ်နဲ့တစ်ဆင့်လဲမှားလိုက်တယ်အမှားစာလည်းရေးပို့လိုက်တယ်ဟောပုဂ္ဂုတတိဘုရင်ကြီးကဗိမိသာရစီကလက်ဆောင်ရတယ်ဆိုတော့သူမှားထားတဲ့အတိုင်းပဲခုနှစ်ထပ်ရှိတဲ့တိုက်အပေါ်ဆုံးထပ်ကိုတက်တကားတွေအောက်ကဟာတွေအကုန်ပိတ်ဘယ်သူမှမလာအောင်စာခတ်နေတဲ့အချိန်မှာအနှောက်အယှက်မဖြစ်အောင်ဆိုပြီးအကုန်လုံးတကားတွေပိတ်ချက်ထိုးပြီးတော့အပေါ်တက်မှတက်ပြီးတော့ဘာလက်ဆောင်လဲထူးထူးဆန်းဆန်းဆိုပြီးတော့ဘုရင်ကြီးကိုယ်တိုင်တူလေးတစ်ခုချင်းဖွင့်ပြီးတော့ကြည့်လိုက်တဲ့အခါမှာအထဲထဲမှာရွှေပွေးလွှာကိုတွေ့တယ်ဖတ်လိုက်တဲ့အခါကျတော့ဘာတွေ့လို့ဆိုရင်သူ့နိုင်ငံမှာဖျားဆိုတာပေါ်နေပါတယ်တရားဆိုတာပေါ်နေပါတယ်တန်ခါဆိုတာပေါ်နေပါတယ်ခ
ရားဆိုတာဘယ်လိုအရေးချင်းနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်တယ်တရားရဲ့စွမ်းရည်တွေတရားရဲ့ဂုဏ်ရည်တွေကဘယ်လိုထိုတရားတိုင်းချင်းကြံကြိုးကုပ်အထုတ်နေကြတဲ့တန်ဃာတွေရဲ့ဂုဏ်ရည်ကဘယ်လိုဆိုတာအသေးစိတ်ရေးထားသမထချင်းစဉ်ဝိပဿနာချင်းစဉ်ဆိုတာတွေအသေးစိတ်ခေါ်ပြီးတော့ရေးထားတယ်ဖတ်ရင်နဲ့ပုဂ္ဂုတတိဘုရင်ကြီးကသိပြီးတော့နှစ်ချိုင်ပြီးတော့ခြေနှက်အားရအဲ့ဒီထဲမှာလာတဲ့ချင်းစဉ်အတိုင်းဟောဒီစာတော်ဖတ်ပြီးကြတဲ့ကဘယ်သူမှမတွေ့တော့ပဲနဲ့တိုင်းရေးပြည်ကိစ္စတွေကိုစီမံခန့်ခွဲဖို့လွှဲအပ်ထားပြီးတော့ဘုရင်ကြီးဟာဗိမိလာရမင်းကြီးရေးပို့လိုက်တဲ့သမထချင်းစဉ်ဝိပဿနာချင်းစဉ်ဆိုတဲ့ချင်းစဉ်တွေကိုကျင့်ကြံကြိုးကုပ်အားထုတ်လိုက်တာစတုထဆံအဆင့်ထိရောက်သွားတယ်အဲ့ဒီလိုစတုထဆံအဆင့်ထိရောက်သွားတဲ့အခါကျတော့ဗိမိလာရမင်းကြီးရဲ့စာထဲမှာပါတယ်ဟောဒီတရားတွေကိုလက်တွေ့ကျင့်ကြည့်ပါကျင့်ပြီးလို့ရှိရင်တတ်နိုင်လို့ရှိရင်ဘုန်းကြီးကိုပါလို့မှားလိုက်တာဘုန်းကြီးတို့တကားလေးအဲ့လိုစာလေးရေးလိုက်လို့ရှိရင်ဘုန်းကြီးကိုနိုင်ပါမယ်ရှင်းလိုက်တယ်ဟိုကဘုန်းကြီးကိုပါလို့ဆိုဗိမိလာရမင်းကြီးကသူကတော့မဟုတ်ဘဲနဲ့သူများတော့ဘုန်းကြီးကိုခိုင်းတယ်လို့တွေးကောင်းတွေးပြီးလေအဲ့တော့ဒီစာဖတ်ရင်းနဲ့တရားကျင့်တဲ့အခါကျတော့တရားကိုသိသဘောကျသွားသူကိုယ်တိုင်တရားရဲ့အရာသာတွေ့ဆုံးဖြတ်လိုက်တယ်ဒီဖရာကိုငါကိုယ်တိုင်သွားဖူးမယ်သွားဖူးပြီးတော့ငါကိုယ်တိုင်တရားဓမ္မတွေကိုဖရာထံကဒီခံပြီးတော့ကျင့်မယ်ဖရာနဲ့တွေ့ချင်တဲ့စိတ်တွေဒါပြည့်ထန်မြို့ထဲမှာသူ့ရဲ့လူယုံတော်တယောက်ကိုဘာသာရေးပုဂ္ဂိုလ်တွေဝတ်တဲ့အဝတ်အစားမျိုးကိုဝယ်ခိုင်းပြီးတော့သူခေါင်းကဆိုရင်သူကသူဖြတ်တယ်ဘာသာရေးအဝတ်ကိုဝတ်ဆင်ပြီးနန်းတော်ဘောကဆင်းသွားတယ်ရုတ်တရက်နဲ့စောင့်တွေကမသိလိုက်ဘူးဘုရင်စီကြွလာတဲ့ပိစိကဗုဒ္ဓတပါးဖြစ်မှာပဲဆိုတဲ့အနေအထားမျိုးလေးနဲ့သူတို့ဘုရင်ကြီးမှမသိဘူးနောက်မှတက်ကြည့်တော့ဘုရင်ကြီးမရှိဘူးဆိုတော့မှတောထွက်သွားတာဆိုနောက်ကလိုက်ကြတယ်နောက်တော့ဘုရင်ကအမိန့်နဲ့တားထားခဲ့တယ်ဘူးမှမလိုက်နဲ့ဆိုဘယ်သွားတာတော့ရသကျူသွားတာကုန်းချောင်းခရီးနော်ရသကျူကိုကုန်းချောင်းခရီးသွားတာအဝေးကြီးပဲယူဆနာ120ကျော်တယ်ခရီးကြီးကိုပါကစ္စတန်ကနေပြီးအိန္ဒိယမကရတိုင်းအခုဘီဟာပြည်နယ်ကိုလာတယ်ဆိုတော့နည်းနည်းခရီးမှမဟုတ်ပဲအေးလမ်းမှာရောက်တဲ့နေရာတညအိမ်ရောက်တဲ့နေရာတညအိမ်နဲ့အဲ့လိုကုန်းချောင်းရှော့လာလိုက်တာဘယ်ကိုအရင်ရောက်တာတော့ဆိုတော့တာဝတိအရင်ရောက်တယ်တာဝတိမြို့ရောက်တဲ့အခါကျတော့ဇေရဝံကျောင်းမှာအဲ့ဒီမှာဖျားရှိသို့တော့ဗိမိတာရရေးတဲ့စာထဲမှာသူရာဇဂိုမှာဖျားပွင့်တယ်ဣထဆိုတဲ့ဒုနိုင်ငံမှာဖျားပွင့်နေတယ်လို့ဆိုတော့သူစိတ်ထဲမှာတာဝတိမှာဖျားမရှိဘူးလို့ထင်တာကိုရာဇဂိုသွားမယ်ဆိုတာဝတိကိုဖြတ်ပြီးတော့မှ45ယူဇနာကွာဝေးတဲ့ရာဇဂိုဒီဘက်ကိုရောက်လာတာဖယားရဲ့စေတော်ကျောင်းတော်နာကကပ်ပြီးတော့သူကဖယားရှိမှန်မသိလို့ကပ်ပြီးတော့ဖြတ်ကျော်သွားပြီးဟောဒီ45ယူဇနာဒီယူဇနာကို10မိုင်နှုန်းနဲ့သာတွက်ကြည့်ပေါ့တချို့ကလည်း12မိုင်လို့ပြောတယ်10မိုင်လို့လည်းပြောတယ်ရှေးကခေါ်တယူဇနာအဲ့ဒီ45ယူဇနာကွာဝေးတဲ့ရာဇဂိုထိအောင်ရောက်သွားတယ်အဲ့ဒီအကြောင်းကိုဘယ်သူကတတိထားမိလို့ဆိုရင်မြတ်စွာဘုရားတတိထားဘာဖြစ်လို့မြတ်စွာဘုရားကသိတယ်ဆိုလို့ရှိရင်ဘုရားအနန္တမောသောလင်းရောက်တဲ့မလင်းခင်လေးအချိန်မှာမဟာကရုဏာဉာဏ်တော်ကြီးကိုဖြန့်ကျဲပြီးတော့လောကကြီးကိုကြည့်လိမ့်ရှိတာဒီကနေ့ဘုသူတရားဟောရမလဲဘယ်ပုဂ္ဂိုလ်ကျွတ်တန်းဝင်မလဲဆိုတာမြတ်စွာဘုရားကြည့်တော့ကန္တာရတိုင်းကတက္ကသိုလ်ဘုရင်ကြီးပုဂ္ဂုတာတိဟာသာသနာပေါင်းဝင်လာတယ်သူ့ကတရားဟောဖို့ရှိတယ်သူဟာကျွတ်တန်းဝင်လိမ့်မယ်ဆိုတာမြတ်စွာဘုရားသိတယ်သူပဲရောက်တော်တော့ဆိုရာဇဂိုပြည်ဘက်ကဝရဲ့
အိုးလုံးတဲ့တဲမှာသူခဏနားတဲနေတယ်တဏှတ်တာတဲနေတဲ့အချိန်ကြည့်လိုက်တော့လေသူ့အသက်ကသိမရှိတော့ဘာဖြစ်လို့မရှိတော့ဆိုလူများအန္တရာယ်ဆိုတာကမသိနိုင်ကြဘူးနော်အဲ့ဒီပုဂ္ဂုတ္တတိဘင်းကြီးဟာဘုန်းကြီးဝတ်လာပြီမဲ့လို့သူ့မှာအန္တရာယ်တစ်ခုရှိအတိတ်ဘဝကရံညိုးရှိတဲ့ပုဂ္ဂိုလ်ကလောက်ချံတတ်ဖြတ်ဖို့ရအတွက်အန္တရာယ်ရှိအဲ့ဒါနဲ့မြတ်စွာဘုရားသခင်ကိုရောမြတ်ကဒီပုဂ္ဂိုလ်တည်သွားလို့ရှိရင်တရားနာလည်းရမှာမဟုတ်ဘူးဆိုပြီးဘုရားနဲ့တွေ့အောင်သာဝတိခရီးချမလာခင်မြတ်စွာဘုရားကိုယ်တိုင်ကသွားတွေ့တဲ့သဘောအေးမြတ်စွာဘုရားကိုယ်တိုင်ကယုတ်တိရဲ့ချက်ချင်းဆိုသလိုပုဂ္ဂုတ္တတိဆိုတဲ့ဒီပုဂ္ဂိုလ်နဲ့တွေ့ရအောင်သာစကြိုပြည်နာကဘက်ခွာရဲ့အိုးလို့တဲ့တဲဘက်ကိုကြွလာခဲ့တာဖြစ်တယ်ခရီးပန်းပြေအောင်လို့အလုံးဝေးလံတဲ့ခရီးကနေပြီးတော့ပင်ပင်ပန်းပန်းရောက်လာတာဖြစ်လို့ခရီးအပန်းပြေသည်အထိမြတ်စွာဘုရားကစောင့်ဆိုင်တညာလုံးထိုင်ပြီးတော့အပန်းဖြေနေကြတယ်ညနိုင်ပြန်2ချက်3နာရီတင်းအားကြီးအချိန်လောက်မှမြတ်စွာဘုရားကသူ့နှုတ်ဆက်တယ်ဒီလိုခံမရအဲ့လိုနှုတ်ဆက်တဲ့အခါမှာသူကိုယ်တိုင်ကယဟန်ဂေါရမရဲ့တပည့်ဖြစ်ကြောင်းမြတ်စွာဘုရားရဲ့တပည့်ဖြစ်ကြောင်းမြတ်စွာဘုရားကိုယေရှုဥတီပြီးသာသနာပေါ်ဝင်ခဲ့တဲ့အကြောင်းသူတရားကိုနှစ်သက်တဲ့အကြောင်းဒီလိုပြောတော့မှမြတ်စွာဘုရားကဓမ္မတိဘိက္ခုပါတိတ္တာမိတာရုကံသူနောဟိမနတိကရောဟိအေးဘိက္ခုဒီလိုဆိုလို့ရှိရင်ဓမ္မကိုဟောမယ်အဲ့ဒီဓမ္မကိုတတိထားပြီးခရုစိုက်ပြီးတော့နာပါလို့ဆိုတော့တရားဟောမယ်ဆိုတော့ဘယ်သူဟောသဘောကျတာတော့ကောင်းပါပြီနာပါမယ်ဆိုအဲ့ဒီအချိန်ထိဘုရားမှမသိသေးဘူးနော်လုံးဝမသိသေးဘူးအဲ့တော့မြတ်စွာဘုရားဟောတဲ့တရားကလည်းဒီပုဂ္ဂိုလ်ကစတုထဆာရသည်ထိအောင်သမထကျင့်စဉ်မှာပေါက်ရောက်နေတဲ့ပုဂ္ဂိုလ်တမာရီစွာတွေအလွန်ကောင်းနေတဲ့ပုဂ္ဂိုလ်သူ့ကိုသီလအကြောင်းလို့ဘာလို့ဟောနေကြမလို့တော့သီလကလည်းဖြူစင်းနေတယ်တမာရီအကြောင်းလည်းဟောနေကြမလို့တမာရီကလည်းစတုထဆာအဆင့်ကြီးအောင်ရောက်အဲ့တော့ဒုက္ခိထုခါမှာမြတ်ဗုဒ္ဓရဲ့သာသနာကလွဲလို့မဟောနိုင်မပြောနိုင်တဲ့ဝိပဿနာကျင့်စဉ်ကိုမြတ်စွာဘုရားကတန်းပြီးဟောလိုက်တာနော်တရားကတော့ဟောတဲ့တရားလေးကချင်းချင်းလေးပဲလေးနဲ့တဲ့တရားဖြစ်သည့်အတွက်ကြောင့်အာယုံစိုက်ကြရမှာပေါ့သဒ္ဓတုရောအယံဘိက္ခုပုရိသောသဖတ္တယရနောအထာရတမနောပါဝိသာရောစတုရဒိဋ္ဌာနောယထာထိတံမိညတဝါနာပဝတ္တန္တိမိညတဝေနာဘောဓမ္မာနေမုနိတံတောတိပါဝမုနိတံတောတိဟောစတိဘိက္ခုဩယံအယံပုရိသောဤတတ္တဝါဆိုတာဟာသဒ္ဓတုရောဓာတ်6ပါးနဲ့ဖွဲ့စည်းထားတဲ့အရာသာဖြစ်ပါတယ်သဗ္ဗတယရနောဖတ်တာယရဏ6ပါးကိုအခြေခံပြီးတဲ့ကာလအာယုန်တွေနဲ့ဆက်သွယ်ပြီးနေတဲ့အရာဖြစ်တဲ့အထာရတမနောပဝိစာရောစိတ်ရဲ့ဖြစ်ပေါ်ကျဆားမှုဟာ18မျိုးနဲ့ပြည့်စုံတဲ့စတုရဒိဋ္ဌာနော4ပါးသောယတ္တိမှုကို4ပါးသောအခိုင်အမာယတ္တိမှုရှိတဲ့ယထာခြင်း4ပါးသောအခိုင်အမာယတ္တိမှု၌ထိတန်ဒီရှိတဲ့ပုဂ္ဂိုလ်သူမြတ်ကိုမြညာတဝါအထင်အမြင်လို့ဆိုရဲစီဝင်တတ်တဲ့သဘာဝတရားတို့သည်နဘဝတန်တိဖြစ်ပေါ်၍မလာကုန်မြညာတဝေနဘောဓမ္မာနေအထင်မြင်ဆိုရဲစီဝင်တတ်တဲ့သဘောတရားတွေဖြစ်ပြီးတော့မလာဘူးဆိုလို့ရှိရင်မုနိသူတော်စင်ပုဂ္ဂိုလ်ကိုတန်တော်တိတကယ်သူတော်ကောင်းကြီးအေဒီသာတကယ်သူတော်စင်သူတော်မြတ်ဟူ၍ဟုတ်စတိဆိုအပ်ပါပြီသည်ဟု၍
ဘဂဝါရှိဘုန်းတော်သခင်ရှင်တော်မြတ်ဘုရားသည်အဝေါစာကောင်းစွာမသွေဟောကြားတော်မူခဲ့ပါ၏တည်းမြတ်စွာဘုရားကစလိုက်တာသတ္တတုရောအယံပုရိသောပုရိသဆိုတာတတ္တဝါကိုပြောတာကဲဘုန်းကြီးတို့တွေစဉ်းစားကြည့်လူဆိုတာဓာတ်6ပါးနဲ့ဖွဲ့စည်းထားတဲ့အရာဖြစ်တယ်ဒါစကားတစ်ခုသဗ္ဗတယနောဓာတ်6ပါးနဲ့ဖွဲ့စည်းထားတဲ့လူဆိုတာပြင်ဘက်ကအာယုန်တွေနဲ့ကန့်တက်လောက်တဲ့အခါမှာဆက်သွယ်တဲ့အခါမှာအခြေခံ6မျိုးရှိတယ်ဆက်သွယ်စရာအခြေခံ6မျိုးရှိတယ်အထာရသမနောပဝိစာရောအာယုန်6ပေါ်မှာစိတ်ဖြစ်တာ18မျိုးရှိတယ်ဒါဘုန်းကြီးတို့ရဲ့ဘဝကိုပြောနေတာတတ္တဝါအားလုံးရဲ့ဘဝကိုပြောလူတိုင်းဟာဒီတိုင်းပဲကဲဒါလေးကိုကျင့်ချုပ်ပြီးတော့ကြည့်ရမြတ်စွာဘုရားကရှင်းပြီးတော့ဟောပါတယ်ဓာတ်6ပါးဆိုတာဘာလဲ6 element ပေါ့ဓာတ်6ပါးကဘာလဲလို့ဆိုပထဝီဓာတ်အာဘောဓာတ်တေဇောဓာတ်ဝါယောဓာတ်အာကာသဓာတ်ဝိညာဏဓာတ်ဒီလိုပြောရင်စာလို့ပြောနေရတာဖြစ်တဲ့အတွက်ကြောင့်ကဲကိုယ်တဏ္ဍာမှာရှာပြီးတော့ကြည့်လူတိုင်းမှာဓာတ်6ပါးရှိတယ်ကဲပထဝီဆိုတာကိုယ်တဏ္ဍာကိုကြည့်လိုက်မာမာတွေအတုံးအခဲတွေမှန်သမျှပထဝီလို့ကြည့်နော်ခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေကိုကြည့်မယ်ဆိုရင်ဆံပင်မွေးညင်ခြေသက်လက်သက်သွားအရည်အသားအကျော်အယိုးခြေစီအညွတ်နှလုံးအသက်အမေးအဖြစ်အဆုပ်ဥမဥသိစာတိစာဟောင်းအဲ့ဒီသဘာဝတရားတွေဟာဘာတွေတော့ဆိုရင်မြတ်စွာဘုရားကဒါတွေဟာမာမာတုံးခဲတွေဖြစ်တဲ့အတွက်ကြောင့်အတုံးအခဲမာမာသဘောတွေဖြစ်တဲ့အတွက်ကြောင့်ဒါကိုပထဝီဓာတ်လို့ခေါ်တယ်။အေးမြတ်စွာဘုရားကခန္ဓာကိုယ်မှာရှိတဲ့လူရဲ့ခန္ဓာကိုယ်မှာသိလွယ်မြင်လည်အောင်ကဲစဉ်းစားကြည့်လိုက်ကိုယ်တဏ္ဍာမှာရှိတဲ့စံပင်မွေးညင်းခြေသက်လက်သက်သွားအရေးအသားကြိုဒီမာမာအရာတွေမှန်သမျှအတုံးခဲမှန်သမျှဒါတွေဟာပထဝီဓာတ်တွေပဲတဲ့အဲ့ဒါကိုပထဝီလို့ခေါ်တာအဲ့တော့လူရဲ့တဏ္ဍာမှာဒါတွေနဲ့ပဲဖွဲ့စည်းထားတာအပြင်မှာကပထဝီပဲဖြစ်ဖြစ်ခန္ဓာကိုယ်ထဲကပထဝီပဲဖြစ်ဖြစ်မာမာအတုံးခဲတွေမှန်သမျှအတုံးခဲတွေမာရာပြော့တာတွေမှန်သမျှအားလုံးကပထဝီတွေပဲတဲ့ကဲတော့အာဘောဆိုတော့လည်းစဉ်းစားကြည့်ပေါ့လူရဲ့တဏ္ဍာမှာရှိတယ်နော်အာဘောနဲ့ပတ်သက်ပြီးတော့ဒီအတုဝတခေလောသင်္ကဏိကလတ္တိကမုဒ္ဒပိဋ္ဌံသေမံပုဗ္ဗောလောဟိတံသေတော်မေတော်နော်တိချေတလိပ်ပြီးသွေးချွေးအစီကဲမျက်ရည်စီကြည်တတွေနှက်အစိကျင့်ငယ်လူခန္ဓာကိုယ်မှာရှိတာနော်အဲ့ဒီအရေးသဘောတွေမှန်တယ်ဗျအကုန်လုံးအာဘောပဲဒါဒုက္ခဏကိုယ်ရမှာသေချာစဉ်းစားကြည့်ဒါပဲရှိတယ်ဘုန်းကြီးတို့ခန္ဓာကိုယ်ကိုပြန်ပြီးတော့ခွဲစိတ်ပြီးတော့ကြည့်မယ်ဆိုရင်အခုပြောတဲ့အတုံးခဲတွေရှိတယ်အရေးတွေရှိတယ်ဒါပထဝီအာဘောကဲနောက်တစ်ခုအပူ၄မျိုးရှိတယ်တဲ့ခန္ဓာကိုယ်ထဲမှာကြည့်ပူတဲ့သဘောတွေ၄မျိုးရှိတယ်ပူတဲ့သဘော၄မျိုးတွေကဘာလို့ဆိုရေနတန်တပတိတခါတည်းကျတော့အဖျားတက်တဲ့ခါကျတော့ခန္ဓာကိုယ်မှာမပူဘူးလားအဲ့ဒီအပူကတစ်မျိုးနော်အဲ့ဒါကိုတန်တပနာတေဇောလို့ခေါ်တယ်ဖြားပြီဆိုလို့ရှိရင် temperature မြင့်လာခန္ဓာကိုယ်ပူလာနောက်တစ်ခုကလူရဲ့ခန္ဓာကိုယ်ထဲမှာဘာအပူရှိတယ်ဆိုလို့ရှိရင်ခန္ဓာကိုယ်ကြီးကတဖြည်းဖြည်းရင့်ပြီးတော့ရုပ်ဆင်းတွေပြိုပြီးကျသွားအောင်လောင်တဲ့ပူလောင်တဲ့သဘောကိုဇီရဏတေဇောလို့ခေါ်တယ်ဒါကြောင့်မို့လို့အဲ့ဒီဇီရဏတေဇောဆိုတဲ့အပူသဘောကြောင့်ကောင်းပေါ်ကဆံမင်းလေးတွေကဖြူပြီးတော့သွားတွေပါလေလဲကျွတ်ထွက်ကုန်တော့ပရေတွေလဲစိုးစိုးပြေပြေမရှိတော့6ပြီးတွန့်လာဟုတ်ကဲ့လူဟာအယုတ်ဆိုးအကြီးတန်းဖြစ်လာ
ဘာဖြစ်လို့တော့ဆိုခဏဒီစီရဏတေဇောလူကိုအိုးစေတာလည်းပဲဒီတေဇောကြောင့်အိုးတာအဲ့ဒီအပူကတစ်မျိုးနောက်အပူတစ်မျိုးကဘာလို့ဆိုရင်အိုးတခါတရံကျတော့ခန္ဓာကိုယ်မှာပူလိုက်တာလောင်လိုက်တာနဲ့ဆိုဖြစ်ရတယ်လေတခါတရံတေဇောကပြင်းထန်လာလို့ပူလာကြီးလောင်လာကြီးဆိုတဲ့အပူမျိုးကလည်းပဲခန္ဓာကိုယ်မှာလောင်တဲ့အပူမျိုးဒါပရိဒရှနတေဇောလို့ခေါ်တယ်နောက်တစ်ခုကစားသမျှအစာအာဟာရတွေကျက်သွားတာဒါပါစကတေဇောလို့ခေါ်တယ်ဒီအပူကြောင့်ကြည့်လေဆံလေးဆံကိုမာလေးအိုးထဲထည့်ပြီးတော့ရေနဲ့အောက်ကမီးလေးနဲ့ပေးလိုက်တော့ဆံအမာလေးတွေပြော့သွားဘူးလားအဲ့တိုင်းပဲစားတဲ့အစာတွေဟာဗိုက်ထဲရောက်တဲ့အခါကျတော့အဲ့ဒီအပူကြောင့်နတ်သွားတာနတ်သွားတဲ့အခါကျတော့ကြည့်လေတွိုင်းလက်ကိုစွန့်တဲ့အခါကျတော့ဘာရညာရဲ့ကွဲသေးလားအကုန်လုံးကြည်ပွားပြီးတော့ရောထွေးသွားတာပဲမဟုတ်လားမစင်ဖြစ်သွားတဲ့အခါကျကြည်ဘလောက်နူးညံ့ပြီးတော့သွားတော့အကုန်လုံးကြည်ပွားပြီးတော့ကြိတ်ချေထားလိုက်တာအကုန်လုံးကြည်နေဘာမှမသိတော့မစင်နဲ့ရောက်သွားရင်ဒါကဟင်းရွက်ပဲဒါကဘာပဲခွဲလို့ရသေးလားအေးတခါတရံတော့မကြည်တာလည်းရှိကောင်းရှိမှာပေါ့နော်အဲ့ဒါဟာပါစကတေဇောလို့ခေါ်တယ်အဲ့ဒီအပူလေးမျိုးဟာလည်းခန္ဓာကိုယ်ထဲမှာရှိတယ်တဲ့ဒါကိုတေဇောဓာတ်လို့ခေါ်တယ်ကဲနောက်တစ်ခုစဉ်းစားကြည့်ဝါယောဆိုတာအေးအပေါ်တက်လာတဲ့လေရှိတယ်တခါတရံတချို့ဝေးနဲ့ဆိုပါစကထုတ်ပါအပေါ်တက်လာတဲ့လေအောက်ဆုံးသွားတဲ့လေရှိတယ်ဘိုက်ထဲကတခါမြည်တဲ့လေရှိတယ်ဥရီထဲမှာရှိနေတဲ့လေရှိတယ်ဟုတ်ကဲ့လားလေအမျိုးမျိုးခန္ဓာကိုယ်ထဲမှာသွေးတွေလေပတ်နေတာလဲလေရဲ့စွမ်းအားနဲ့လေပတ်ဘာဖြစ်လို့လဲဆိုရင်နှလုံးသားကနေပြီးတော့ပတ်သဘောမျိုးရှုံလိုက်တွားလိုက်လောက်နေတဲ့အတွက်ကြောင့်အဲ့ဒီလေအားနဲ့တွန်းပို့နေတာနော်အဲ့တော့အဲ့ဒီလေရှိတယ်နောက်ပြီးတော့24နာရီမပြတ်ဘုန်းကြီးတို့အသက်ရှူနေကြတဲ့လေရောမရှိဘူးလားအေးလေ6မျိုးတဲ့အဲ့ဒါကိုဝါယောဓာတ်လို့ခေါ်တယ်ကပေါင်းလိုက်တော့လူရဲ့တဏ္ဍာမှာပထဝီရှိတယ်အာဘောရှိတယ်တေဇောရှိတယ်ဝါယောရှိတယ်ဟောဒါတွေနဲ့တည်ဆောက်ထားတာပဲဒါလွဲလို့ဘာရှိသေးတော့မရှိဘူးကဲနောက်တစ်ခုဘာရှိတော့ဆိုရင်အာကာသဆိုတာဟင်းလင်းပေါက်တွေလူမှာကြည့်နှာခေါင်းပေါက်ရှိတယ်ဟင်းလင်းပေါက်ကပါးစပ်ပေါက်ရှိတယ်နားပေါက်ရှိတယ်နှာခေါင်းပေါက်တယ်နားပေါက်တယ်ဟင်းလင်းပေါက်တယ်ဟောဒီအပေါက်တွေကသူ့ရဲ့ခန္ဓာကိုယ်ကြီးကျူတီးနဲ့လောက်ထားတာဆိုအကုန်လုံးဟာအပေါက်တွေနဲ့ရှိပဲเนาะအဲ့ဒါကိုအာကာသဓာတ်လို့ခေါ်တယ်ဓာတ်ဘယ်နှပါးရသွားပြီ၅ပါးရသွားပြီအဲ့ဒါတွေကရုပ်နဲ့ပတ်သက်တာတွေတဲ့ခန္ဓာကိုယ်ရဲ့ body ရုပ်ပိုင်းဆိုင်ရာတွေဟောဒီ၅ခုနဲ့တိဆောက်တာအဲ့ဒီအပြင်ထူးခြားတာဘာရှိသေးလို့ဆိုလို့ရှိရင်အသိစိတ်တဲ့ဒါကိုဝိညာဏတ္တလို့ခေါ်တယ်ဝိညာဏတ္တကဘာတွေသိတာတော့ဆိုရင်အေးချမ်းသာရင်ချမ်းသာတယ်လို့သိတယ်ဆင်းရဲရင်ဆင်းရဲတယ်လို့သိတယ်ချမ်းသာတာဆင်းရဲတာမဟုတ်ဘူးဆိုရင်ချမ်းသာတာဆင်းရဲတာမဟုတ်ဘူးလို့သိတယ်ဟောဒီအသိလေးကညောင်းရင်ညောင်းတယ်လို့သိတယ်ပေါ့ကိုက်ရင်ကိုက်တယ်လို့သိတယ်နာရင်နာတယ်လို့သိတယ်ဘယ်သူကသိနေတာလဲခုနကပထဝီအာဘောတေဇောဝါယောအာကာသတို့ကသိတာလားသို့မဟုတ်စိတ်ကသိတာလားအေးသိတဲ့စိတ်လေးကိုဒီမှာဝိညာဏလို့ခေါ်တယ်ပေါင်းလိုက်တဲ့အခါကျတော့ဓာတ်6ပါးဩလူဆိုတာတတ္တဝါဆိုတာအဲ့ဒီ6ခုပေါင်းစပ်ပြီးဖွဲ့စည်းထားတဲ့အရာသာဖြစ်တယ်လို့မြတ်စွာဘုရားဒီလိုဟောတာနော်ဘေကုဩယံယံမူရိသောဤတတ္တဝါဆိုတာသာတာတုရောဓာတ်6ပါးအစုအဝေးများသာဖြစ်တယ်ဒါပဲဓာတ်6ပါးအစုအဝေးနဲ့စုထားတာအေးဒီဘာတွေရှိသေးတယ်ဆိုရင်ဒီလိုစုဝေးထားတဲ့ဓာတ်6ပါးအစုဝေးကြီးမှာထူးထူးခြားခြားဘာတွေပါနေတယ်ဆိုရင်ပြင်ပကအာယုန်တွေနဲ့ဆက်သွယ်တဲ့အရာအခြေခံဆက်သွယ်ရေးကိရိယာအခြေခံ6မျိုးရှိတယ်။သဗ္ဗတာယေနောဆက်သွယ်ပြီးတော့
ပြင်ပကအာယုန်ဒီနဲ့ဆက်သွယ်ဖို့ရအခြေခံ6မျိုးလဲပါရှိတယ်။ဘာတွေနဲ့ဆက်သွယ်တာလဲ။စက္ခုတံဖတ်တာသောတာတံဖတ်တာခန္ဓာတံဖတ်တာစီဝတံဖတ်တာကာယတံဖတ်တာမနောတံဖတ်တာ။မျက်စိကမြင်စရာအာယုန်ကိုကြည့်ပြီးတော့ဆက်သွယ်တယ်။မျက်စိကဆက်သွယ်ရေးကိရိယာတစ်ခုပဲ။ဟုတ်တယ်မလား။မျက်စိကဘာနဲ့ဆက်သွယ်တာလဲဆိုမြင်စရာအာယုန်နဲ့ဆက်သွယ်တယ်။နားကဘာနဲ့ဆက်သွယ်တာလဲအတန်နေနဲ့ဆက်သွယ်တယ်။အတန်နေနဲ့ဆက်သွယ်တာကနားအနတ်နဲ့ဆက်သွယ်တာကနှာခေါင်းအနတ်တို့ဘာလို့ဆိုပြင်ဘက်ကအရသာနဲ့ဆက်သွယ်တာကရှာလက်ဖွားပေါ်တင်လို့အရသာသိတာမဟုတ်ဘူးရှာပေါ်တင်မှအရသာသိတာတော့အထီးတွေနဲ့ဆက်သွယ်တယ်ကာယမျက်စိလည်းပိတ်ထားမယ်နားလည်းပိတ်ထားမယ်နှာခေါင်းကလည်းအနံ့မရဘူးရှားလည်းအသုံးမချဘူးခန္ဓာကိုယ်လည်းအသုံးမချဘူးဆိုရင်ဘာနဲ့ဆက်သွယ်လို့ဆိုစိတ်နဲ့ဆက်သွယ်တာဆက်သွယ်မှုတစ်ခုအားလုံးဆက်သွယ်မှုကဘယ်နှခုရှိတာ6ခုရှိတယ်ဒါကြောင့်မို့လို့တတ္တဝါဆိုတာအဲ့တိုင်းပဲဆက်သွယ်မှု6မျိုးနဲ့ဖွဲ့စည်းထားတာကဲဆက်သွယ်မှု6မျိုးအပြင်ဘာရှိသေးတယ်လို့ဆိုလို့ရှိရင်စိတ်ဖြစ်တာ18မျိုးရှိသေးတယ်အဲ့ဒီဆက်သွယ်တဲ့နေရာ base လို့ခေါ်တာပေါ့နော် eye base ear base nose base tongue base အဲ့ဒီ base ဆိုတဲ့အခြေခံဆက်သွယ်ရေးဌာန6မျိုးမှာလာပြီးတော့ဆက်သွယ်တဲ့အာယုံက6ခုရှိတယ်။ဘာလို့ဆိုရူပယုံတတ္တယုံခန္ဓာယုံရတ္တယုံဖုတ္တပါယုံဓမ္မယုံရူပယုံဆိုတာမျက်စိနဲ့မြင်ရတဲ့အရာကိုပြောတာ visible object တတ္တယုံဆိုတာအမှန်ကိုပြောတာ sound ခန္ဓာယုံဆိုတာအနံ့ကိုပြောတာ smell နော်ရတ္တယုံဆိုတာအရာကိုပြောတာ taste ဖုတ္တပါယုံဆိုတာထိလို့သိရတဲ့အရာကိုပြောတာ tangible object ဓမ္မယုံဆိုတာအခြားကြံတွေးလို့သိတဲ့အာယုံမှန်သမျှကိုပြောတာပေါင်းလိုက်တဲ့အခါကျတော့အာယုံ6မျိုးမရှိဘူးလားအဲ့ဒီအာယုံ6မျိုးကခုနက base 6ခုကိုလာပြီးတော့ contact လုပ်တဲ့ဆက်သွယ်တဲ့ရူပယုံကမျက်စိနဲ့ဆက်သွယ်လာတယ်တတ္တယုံကနားနဲ့ဆက်သွယ်ပြီးလာတယ်ခန္ဓာယုံကနှာခေါင်းနဲ့ဆက်သွယ်ပြီးလာတယ်ရတ္တယုံကလျှာနဲ့ဆက်သွယ်ပြီးလာတယ်ဖုတ္တပါယုံကခန္ဓာကိုယ်နဲ့ဆက်သွယ်လာမိတယ်ဓမ္မယုံကမနနဲ့ဆက်သွယ်လာမိတယ်အဲ့လိုဆက်သွယ်လာတဲ့အခါကျတော့အာယုံတစ်ခုတစ်ခု3မျိုးစီဖြစ်လာတယ်ဘယ်လို3မျိုးစီဖြစ်တော့ဆိုတော့ရူပယုံကလည်းပဲကြည့်မျက်စိကမြင်လာတဲ့အာယုံတိုင်းဟာအချောတွေအလှတွေအကောင်းတွေကြီးပဲလားခြေနှက်ဆရာကြီးပဲလားဟုတ်ဘူးမြင်ပြီးတဲ့အခါဝမ်းသာတာကြီးပဲလားမြင်လို့ဝမ်းနေတာရောမရှိဘူးလားမြင်လို့ဝမ်းသာရတာရှိတယ်မြင်လို့စိတ်ညစ်ရတာရှိတယ်နော်မြင်ပြီးတော့စိတ်ညစ်ရတာတခါတည်းကျတော့ယူနေတယ်မြင်ရတာဝမ်းသာစရာလည်းမဟုတ်စိတ်ညစ်စရာလည်းမဟုတ်ဟုတ်တယ်ရိုးမြင်နေတာဆိုတော့3မျိုးမဖြစ်နိုင်ဘူးလားအတန်ကလည်းတစ်ခါတလေအတန်လေးကြားရင်ဝမ်းသာတယ်တချို့အတန်ကြားတဲ့အခါကျတော့ဝမ်းသာတာမဟုတ်ဘူးစိတ်ညစ်စရာအတန်ကြားတချို့ကျတော့ဝမ်းသာစရာလည်းမဟုတ်ဘူးစိတ်ညစ်စရာလည်းမဟုတ်အနံ့ကြတော့ရောတချို့အနံ့နားလိုက်ရလို့ရှိရင်မွေးကြိုင်တဲ့အနံ့လေးဆိုလို့ရှိရင်ဝမ်းသာမှုဖြစ်သွားတယ်စိတ်ထဲမှာစိတ်ဖြစ်သွားတယ်ဇွဲပန်းလေးအနံ့လေးနားလိုက်ရတယ်ဆိုတော့စိတ်ထဲမှာဝမ်းသာသွားဝမ်းသာတဲ့အနံ့တခါတရံကျတော့တာမန်ဒီမကောင်းတဲ့အနံ့ကြီးကိုမကြိုက်တဲ့အနံ့ကြီးဆိုရင်စိတ်ညစ်မသွားဘူးလားတခါတရံကျတော့ဝမ်းသာတာလည်းမဖြစ်ဘူးစိတ်ညစ်စရာလည်းမဖြစ်ဘူးဆိုတဲ့အနံ့မျိုးရောမရှိဘူးလားရှိတော့3မျိုးအရသာကလည်းပဲထို့အတူပဲရှားပေါ်တင်ကြည့်လိုက်လို့ဝမ်းသာသွားတဲ့အရသာရှိတယ်စိတ်ညစ်သွားတဲ့အရသာရှိတယ်စိတ်ညစ်တာလည်းမဟုတ်ဝမ်းသာတာလည်းမဟုတ်ဒီလိုရတာလည်းရှိတယ်ခန္ဓာကိုယ်လာထိတဲ့အထိကလည်းအတူတူပဲတခါတလေကျတော့ comfort ဖြစ်တယ်ဝမ်းသာတယ်တခါတလေကျတော့ uncomfortable ဖြစ်တယ်ဝမ်းသာဟုတ်လားစိတ်ညစ်တယ်တခါတလေကျတော့ comfort လည်းမဟုတ်ဘူး incomfort လည်းမဟုတ်ဘူးဆိုရင်ဘာမှမဖြစ်တာလည်းရှိ3မျိုးပဲ
စိတ်ကူးတာလည်းပဲတခါတလေစိတ်ကူးလေးကလှလှလေးစိတ်ကူးပြီးလို့ရှိရင်ခြေနဲ့ဝမ်းသာပြန်တယ်ခါတလေမဟုတ်တာသွားစိတ်ကူးပြီးလို့ရှိရင်လည်းစိတ်ညစ်ရပြန်တယ်တခါတလေကျတော့ရိုးရိုးတန်းတန်းပဲစိတ်ကူးတာဆိုတော့ဘာမှမဖြစ်ဘူးဩအာယုန်တစ်ခုတစ်ခုမှာ၃မျိုးစီဖြစ်လိုက်တဲ့အခါကျတော့6ကို3နဲ့မြောက်တော့ဘယ်လောက်ဖြစ်အေးစိတ်ဖြစ်အဲ့ဒါလို့18ခုရှိတယ်ဒါပြောတာနော်အာယုန်နဲ့ base contact လုပ်လိုက်တဲ့အခါကျတော့ဟောဒီ18မျိုးဖြစ်လာတယ်ဒါဘုန်းကြီးတို့ရဲ့နေ့စဉ်ဘဝပဲဟုတ်တယ်မဟုတ်လားလူတွေကိုစဉ်းစားကြည့်နေ့စဉ်ဘဝဒါပဲလူရဲ့ခန္ဓာကိုယ်ကြီးကဓာတ်6ပါးနဲ့တိဆောက်ထားတယ်ဆက်သွယ်စရာတရား6ခုရှိတယ်အာယုန်နေနဲ့လာပြီးတော့ဆက်သွယ်တဲ့အခါမှာစိတ်ဖြစ်တာ18မျိုးရှိတယ်ဟောဒါပဲလူဘဝတတ္တဝါဆိုတာဒါပဲခွဲကြည့်လိုက်လို့ဒါကို analysis of element analysis of element ဓာတုဝိပင်ကတော့အေးမြတ်စွာဘုရားကထူးထူးခြားခြားဖြစ်ဖို့ရာအတွက်ကြတော့တဲ့ယက်တိချက်၄မျိုးရှိရမယ်ဒါသူတော်စင်တွေအတွက်တရားကျင့်ဖို့မြတ်စွာဘုရားစတုရဒိဋ္ဌာနောလူတိုင်းမှာမဖြစ်ဘူးတမယာကလွတ်ဖို့ရာအတွက်ကြတော့ယက်တိချက်၄မျိုးရှိရမယ်အဲ့ဒီယက်တိချက်၄မျိုးဆိုတာဘာလဲဆိုရင်နံပါတ်1ကပညာဒိဋ္ဌာနာအသိဉာဏ်ပေါ်မှာအခြေစိုက်ထားရမယ်ဒါတစ်ချက်နံပါတ်2ကသစ္စာဒိဋ္ဌာနာအမှန်တရားပေါ်မှာသစ္စာပေါ်မှာအခြေစိုက်ထားရမယ်နံပါတ်3ကစာဂာဒိဋ္ဌာနာစွန့်လွတ်မှုပေါ်မှာအခြေစိုက်ထားရမယ်နံပါတ်4ကဥပတ္တမဒိဋ္ဌာနာအငြိမ့်တဲ့ပုံမှာအခြေစိုက်ထားရမယ်ဟောအခြေပြုရမှာဘယ်နှမျိုးတော့အေးအဲ့ဒီ၄မျိုးပေါ်မှာပညာပေါ်မှာသစ္စာပေါ်မှာဆွန့်လွတ်မှုပေါ်မှာငြိမ်းအေးမှုအပေါ်မှာကိလေသာအပူတွေငြိမ်းသွားတဲ့ငြိမ်းအေးမှုပေါ်မှာဆိုတဲ့အဲ့ဒီ၄ချက်ပေါ်မှာအခြေစိုက်မိသွားပြီဆိုလို့ရှိရင်စတုရဒိဋ္ဌာနောယထာဒိဋ္ဌံမညတဝနာဘဝတန္တိစတုရဒိဋ္ဌာနော၄ပါးသောယတ္တိယရှိသည်ဖြင့်ယထာအကျင့်ယတ္တိယ၄မျိုး၌ထိတံအခိုင်အမာတည်ရှိတဲ့ပုဂ္ဂိုလ်ကိုမညတဝအတွေ့အထင်အတွေ့အမြင်ဆိုတဲ့စီဝင်တတ်တဲ့သဘာဝတရားတွေဟာနဘောတန္တိမဖြစ်တော့ကုန်အဲ့ဒီပညာပေါ်မှာယက်တည်ထားမယ်အမှန်တရားပေါ်မှာယက်တည်ထားမယ်စွန့်လွတ်မှုပေါ်မှာယက်တည်ထားမယ်ငြိမ်းအေးမှုမှာဆွေးနွေးမြဲတည်ရှိနေပြီဆိုလို့ရှိရင်အထင်တွေအမြင်တွေမလာတော့ဘူးလို့ပြောတာဘုန်းကြီးတို့တွေကလောကမှာအသက်ရှင်နေကြတာအထင်နဲ့အမြင်နဲ့အသက်ရှင်နေတာလေကဲဘာထင်နေတော့ဆိုရင်ခုနကပြောတဲ့ဓာတ်6ပါးကိုငါလို့ထင်နေတာပဲငါဟာလို့ထင်နေတာပဲဟုတ်တယ်မဟုတ်လားငါပဲပြောတယ်လေငါမျက်လုံးငါနှာခေါင်းငါရှာငါနာငါဘဝဒါဘာလို့ဆိုအထင်ပဲရှိတယ်တကယ်မှဟုတ်မှာမဟုတ်တာအထင်ကဘာကြောင့်ဖြစ်တာလဲဆိုတဏှာကြောင့်ဖြစ်တာတွဲတားနေတာဒါလေးပုံငါဘဝငါဟာဆိုပြီးဣတံမမဒါငါဟာဆိုတဲ့အတွေ့လေးနဲ့တွဲနေတာတကယ်စဉ်းစားကြည့်ရင်ပထဝီဟာပထဝီပဲအာဘောဟာအာဘောပဲတေဇောဟာတေဇောပဲother element just other element ဟုတ်ကဲ့ငါတို့ပြောစရာတခုမှမရှိဘူးဒီထက်မှာသူ့သဘာဝတရားတွေဆိုင်ရာအကြောင်းကြောင့်ဖြစ်နေတာတွေကြီးပဲတဲ့အဲ့ဒီအထင်အမြင်တွေအမြင်ဆိုတာဘာလို့ဆိုလို့ရှိရင်ဒါလေးကိုပဲကိုယ်ပိုင်တဲ့အရာလို့မြင်နေတယ်အဲ့တော့အထင်ဆိုတာတဏှာကိုပြောတာအမြင်ဆိုတာဒိဋ္ဌိကိုပြောတာငါဟာလို့ထင်နေတာတဏှာငါလို့ထင်နေတာမာနငါရဲ့အတ္တလို့ထင်နေတာကဒိဋ္ဌိဒီနေရာမှာတော့အထင်နဲ့အမြင်တွေတဏှာနဲ့ဒိဋ္ဌိဒါကိုပဲဥပါဒံလို့လည်းခေါ်တယ်ဥပါဒံဆိုတဲ့အစွဲဟုတ်ကဲ့လားအဲ့ဒီအထင်အမြင်တွေဟာမညတ်တော်စီးဝင်နေတာခန္ဓာကိုယ်ထဲမှာစီးဝင်နေတယ်ဆိုတာဒါတွေက flex ဆိုတာအဆက်မပြတ်ဖြစ်နေတာပဲပင်လယ်ထဲကိုရေတွေစီးဝင်နေတယ်ဆိုတာရက်နေတာရှိရတာမရှိဘူးเนาะစီးဝင်နေတယ်
တဏှာဆိုတဲ့အထင်တွေဒိဋ္ဌိဆိုတဲ့အမြင်တွေဟောတာတွေနဲ့ပတ်သက်လာရင်စီးဝင်နေတာအမြဲအဲ့ဒီစီးဝင်မှုတွေမဖြစ်တော့ဘူးတဲ့ဟောဒီပညာပေါ်မှာရပ်တည်လိုက်တယ်ခုနကအတိမှန်မှန်သိလိုက်မယ်ဆိုလို့ရှိရင်ဒီစီးဝင်မှုတွေမဖြစ်တော့ဘူးစီးဝင်မှုတွေမဖြစ်လို့ရှိရင်ဒီပုဂ္ဂိုလ်ဟာတကယ်သူတော်စင်နဲ့မုဏိတန်တော်တိဟောစတိတကယ်သူတော်စင်ဖြစ်သွားပြီတဲ့မြတ်စွာဘုရားကအဲ့ဒီတရားကိုဟောတာနော်ကဲလောက်ရမှာဘာလို့လောက်ရမှာတော့ဆိုရင်မြတ်စွာဘုရားကလောက်ဖို့ရဆက်ပြီးတော့ဟောသေးပညာနပမိစေယပညာကိုဘယ်တော့မှမေ့မထားနဲ့ပညာနပမိစေယသစ္စာမနုရခေယသစ္စာကိုထိမ့်သိမ့်ထားစာကမနုပြုခေယဆွလွတ်မှုကိုတိုးပွားအောင်လုပ်တန်တိမေဝသောတိခေယငြိမ်းချမ်းရေးအတွက်ကြိုးစားအထောက်ကိုယ်တဏ္ဍာမှာစိတ်ငြိမ်းချမ်းမှုအတွက်ကြိုးစားအထောက်လို့ဟောဒီအချက်၄ချက်ကလောက်ရမယ့်အလုပ်၄ခုကိုမြတ်စွာဘုရားကလမ်းညွှန်ပေးတာပညာနပမေစေယဆိုတာဘယ်လိုလုပ်ရမှာလဲဆိုလူဘဝဆိုတာဓာတ်၆ပါးအစုဝေးများတာဖြစ်တယ်အခြေခံ6ခုနဲ့အာယုံဆက်သွယ်ပြီးတော့စိတ်တွေဖြစ်နေတာဖြစ်လို့အခြေခံ6မျိုးရှိတယ်အာယုံ6မျိုးနဲ့ဆက်သွယ်ပြီးတော့ဖြစ်လာတဲ့အခါစိတ်ရဲ့ခံစားမှုစိတ်ရဲ့ဖြစ်မှုဟာ18ခုရှိတယ်အဲ့ဒီသဘောတရားကိုသိတာဒါပညာကဲသိတဲ့အခါကျတော့ဘယ်လိုသိတာလဲဆိုရင်ခုနပြောတဲ့ခန္ဓာကိုယ်မှာရှိတဲ့ပထဝီဓာတ်တွေကိုဣဇတိကပထဝီပဲဖြစ်ဖြစ်ဗဟိတကပထဝီပဲဖြစ်ဖြစ်ပထဝီဆိုတာပထဝီသာဖြစ်တယ်နေတမမနေသောဟမသမိနမေသောအတ္တအခုပြောရတဲ့ဒီပထဝီဓာတ်တွေဟာနမမငါဟာလည်းမဟုတ်ဘူးနာအဟံငါဆိုတာလည်းမဟုတ်ဘူးနာအတ္တငါရဲ့ခိုင်မြဲတဲ့သဘာဝအတ္တဆိုတာလည်းမဟုတ်ဘူးတခုမှမဟုတ်ဘူးကိုထင်တာလေနော်အဲ့ဒါလို့မဟုတ်ဘူးလို့ယထာဘူတံသမ္မပညာယဓာထဗံမှန်ကန်တဲ့မြင်တဲ့အဲ့ဒါလို့ရှုနိုင်အောင်ကြိုးစားအဲ့ဒါလို့ရှုပါပထဝီဓာတ်ဒီပထဝီဓာတ်သာဖြစ်တယ်ငါဥစ္စာလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးငါရဲ့အတ္တလည်းမဟုတ်ဘူးလို့မှန်ကန်တဲ့အမြင်နဲ့သုံးသပ်ကြည့်ပါတဲ့မြတ်စွာဘုရားအဲ့ဒါလို့သုံးသပ်လိုက်တော့ဘာဖြစ်လဲယထာဘူတံသမ္မပညာယပတ္တတောပထဝီဓာတုယနိဗ္ဗိတတိအဲ့ဒါလို့မှန်မှန်ကန်ကန်မြင်လာတဲ့အခါကျတော့အတွေ့အကြုံလေးမရှိတော့ဘူးပေါ့ဗျာအတော့ဆိုတွဲနေဦးမှာလေမျက်လုံးလိုမြင်နေရင်တွေ့ဦးမှာပဲနားလိုမြင်နေရင်တွေ့ဦးမှာပဲပထဝီဓာတ်ကိုပထဝီဓာတ်လိုပဲမြင်လိုက်တယ်ဆိုလို့ရှိရင်တွေ့စရာရှိသေးရဲ့လားငါမဟုတ်ဘူးလို့မြင်လိုက်တယ်ငါဥစ္စာမဟုတ်ဘူးဆိုရင်တွေ့သေးလားလောကမှာလူတွေကငါဥစ္စာလို့သတ်မှတ်လိုက်တာနဲ့တကြိုင်နဲ့တွေ့သွားတာပဲနော်ဆိုပါစို့ကားလေးတစ်စီးဝယ်တယ်ဆိုတော့မဝယ်ခင်တော့လိုက်ချိထားတယ်ကားတွေအများကြီးပဲချိနေတော့အဲ့ဒီချိနေတဲ့ကားတွေပေါ်မှာတွေ့တာမှုရှိတာကားတစ်စီးကတော့အယောင်းဝယ်တဲ့လို့ပိုက်ဆံလေးလည်းခြေလိုက်ပြီးငါဟာလို့ဆိုကြတဲ့ကတွေ့မသွားတော့ဘူးလားအိမ်ဝယ်လည်းထို့အတူပဲဟုတ်လားငါဟာလို့တတ်မှတ်လိုက်တာနဲ့တကြိုင်နဲ့အတွေ့အတာတစ်ခါလည်းရှိသွားတယ်ရှိသွားရင်ဘာဖြစ်တော့ worry ဆိုတဲ့သောကနောက်ကလိုက်လာပြီတခုဖြစ်မှစိုးသွားပြီအရင်တော့သူကလမ်းပေါ်ပြေးနေတာသူရှိနေဒီကာသတိတော်မရဘူးဟုတ်ကဲ့ကိုဟာလို့သတ်မှတ်လိုက်တာနဲ့တပြိုင်နက်ချိခဏလေးအကုန်တက်ငါကတော့သူများကိုကဝယ်လိုက်တယ်သို့မဟုတ်တိုက်ခန်းတစ်ခုဝယ်လိုက်တယ်ကိုမပိုင်ရင်တော့ဒီတိုက်ခန်းရှိနေတာပဲအများအားဘာမှမဘူးပတ်စံပေးပြီးခြေလိုက်တာနဲ့ကိုဟာလို့သတ်မှတ်လိုက်တဲ့အချိန်ကစပြီးတော့တွေ့တာမှုဖြစ်သွားပြီတွေ့တာမှုဖြစ်တဲ့အချိန်ကစပြီးဒီတိုက်ခန်းအတွက်ဆိုရင်တော့ကလေးတွေဝင်လာပြီအဲ့တော့တွေ့တာမှုကြောင့်ဖြစ်တယ်ဆိုတာမထင်ရှားဘူးလားဒါကြောင့်မို့လို့တွေ့တာမှုကိုဖြုတ်ချင်ဘာလို့အောင်ဒီတောကကိုဖြုတ်ချင်လို့ရှိရင်တွေ့တာမှုကိုဖြတ်ရမယ်လို့ဒီလိုပြောတယ်တွေ့တာမှုကိုဖြတ်ချင်လို့ရှိရင်ဘာနဲ့ဖြတ်ရမှာတော့အမြင်မှန်အောင်ကြည့်ပြီးတော့ဖြတ်ရမယ်မှန်ကန်တဲ့ဉာဏ်အမြင်နဲ့ဖြတ်ရယထာဘူတံသမ္မပညာယတထယထာဘူတံသမ္မပညာယတထဗံယထာဘူတံသမ္မပညာယပတ္တတောပထဝီဓာတုယနိဗ္ဗိတတိယထာဘူတံဟိုတိုင်းမှာသောသမ္မပညာယအမှန်ကန်သောဉာဏ်ပညာဖြင့်
ပန္တာတော်မြင်တဲ့ပုဂ္ဂိုလ်မှာပထဝီဓာတုယပထဝီဓာတ်အပေါ်မှာနိဗ္ဗိတ်နဲ့တိအတွေ့အတာကင်းပြည့်ညီငွေကသွားလေတော့ဤတွေ့တာကင်းပြတ်သွားပြီတွေ့တာကင်းပြတ်တော့ညီငွေသွားရင်ဘာဖြစ်တော့ပထဝီဓာတုယနာဝေရစတိမတွေ့တော့ဘူးပေါ့ဗျာမတွေ့လို့ရှိရင်သောကတွေပါလာသေးလားအေးအဲ့တိုင်းပဲအာဘောဓပေါ်မှာလည်းပဲထို့တူပဲအာဘောဓဟာအာဘောဓသာဖြစ်တယ်အတွင်းအာဘောပဲဖြစ်ဖြစ်ပြင်အာဘောပဲဖြစ်ဖြစ်အာဘောဟာအာဘောများတာဖြစ်တယ်ငါမဟုတ်ဘူးငါအမဟုတ်ဘူးလို့မှန်ကန်တဲ့ဉာဏ်မြင်ရှိရမယ်ဒါကိုပညာနာပမိစေယပညာကိုမမိနဲ့ဆိုတာအဲ့ဒါပြောတာဝိပဿနာပညာကိုတိဆောက်မမိနဲ့ပညာနဲ့အမြဲတမ်းကြည့်လို့ပြောတာနော်ဘုန်းကြီးတွေကပညာနဲ့မကြည့်ဘူးဗာနဲ့ကြည့်တဏှာနဲ့ကြည့်တယ်ဒိဋ္ဌိနဲ့ကြည့်တယ်တဏှာနဲ့ကြည့်လိုက်တာနဲ့တပြိုင်တည်းတွေ့သွားပြီဒိဋ္ဌိနဲ့ကြည့်လိုက်တာနဲ့အမြင်ဆောင်သွားပြီဟောဒီလိုဖြစ်ကုန်အေးတဏှာနဲ့မကြည့်နဲ့ပညာနဲ့ကြည့်ဒိဋ္ဌိနဲ့မကြည့်နဲ့ပညာနဲ့ကြည့်အဲ့ဒီလိုကြည့်လိုက်တာနဲ့တပြိုင်တည်းထိုအာယုန်ဒီပေါ်မှာအတွေ့အတာတွေအလုံးအကင်းပြတ်သွားတယ်အာဘောတဲ့တေဇောတဲ့ဝါယောတဲ့ဓာတ်လေးပါးဟာဓာတ်လေးပါးသူ့အတိုင်းပဲအာကာသတ္တဆိုတာလည်းအာကာသတ္တပဲငါနဲ့ဘာမှမဆိုင်ဘူးဝိညာဏတ္တကလည်းဝိညာဏတ္တပဲငါနဲ့ဘာမှမဆိုင်ဘူးလို့အဲ့လိုအမှန်ကန်မြင်လိုက်တာကိုပဲပညာနာပမိစေယပညာကိုမမေ့နဲ့လို့မြတ်စွာဘုရားဟောတာအဲ့ဒီပညာမမေ့ဘူးဆိုတာနဲ့တကြိုင်နဲ့ဒါလောက်ရမှာကဒီတစ်ခုပဲဒါတစ်ခုလောက်လိုက်တာနဲ့နောက်ကအကျိုးဆက်တွေဝင်လာတယ်။ဘာတွေအကျိုးဆက်တွေဝင်လာတော့ဆိုပညာပေါ်မှာအခိုင်အမာယက်တည်လိုက်တာနဲ့အမှန်တရားကိုလည်းထိမ့်သိမ်းဆောက်ရှောက်ပြီးဖြစ်သွားတယ်။အဲ့ပညာဆိုတဲ့အထဲမှာအမြင့်ဆုံးပညာကဘာလဲလို့ဆိုရင်ဒုက္ခအလုံးကိုကုန်ခန်းစေနိုင်တဲ့အရတ္တမေပညာဟာအမြင့်ဆုံးပညာပဲတဲ့။အဲ့ဒီပညာပေါ်လာတာနဲ့တကြိုင်နဲ့ကိလေသာအလုံးကုန်သွားတယ်။အဲ့ဒီပညာဟာဒုက္ခခယပညာဒီပညာထဲမှာအမြင့်ဆုံးပညာသစ္စာထဲမှာအမြတ်ဆုံးသစ္စာကဘာလဲလို့ဆိုရင်ဘယ်တော့မှမလွဲမှားတဲ့ဘယ်တော့မှမပျက်စီးတဲ့နိဗ္ဗာန်အမှန်ဆုံးသစ္စာပဲ။ကျန်တဲ့သစ္စာတွေကမှားတဲ့ခါမှားသွားသေးတယ်။နိဗ္ဗာန်ဆိုတာတော့ဘယ်တော့မှမမှားတော့ဘူးတဲ့နော်။အဲ့ဒီနိဗ္ဗာန်ဆိုတဲ့သစ္စာကိုထိမ့်သိမ့်ပါတဲ့ကိုယ်တဏ္ဍမှာရအောင်ခုနကပညာရတာနဲ့တကြိုင်နဲ့နိဗ္ဗာန်ကိုမျက်မှောက်မပြုနိုင်ဘူးလားနိဗ္ဗာန်ကိုမျက်မှောက်ပြုလိုက်လို့ရှိရင်အမြတ်ဆုံးသစ္စာကိုထိမ့်သိမ့်ပြီးသားဖြစ်သွားတယ်အမြတ်ဆုံးထိမ့်သိမ့်သစ္စာကိုထိမ့်သိမ့်ပြီးတာနဲ့တကြိုင်နဲ့ဘာဖြစ်တယ်ဆိုရင်စာကမနုပြုရေယစာကကိုတိုးပွားစေဘာတွေကိုစာကလောက်ရမလဲလို့ဆိုရင်ခန္ဓာကိုယ်မှာဖြစ်ပေါ်နေတဲ့ခန္ဓာဆိုတာကိုလည်းဆွန့်လွတ်ရတယ်အဓိကကတော့ကိလေသာတွေကိုဆွန့်လွတ်ရမယ်ဥပတိဆိုတဲ့တရားတွေကိုဆွန့်လွတ်တာကိလေသာဆိုတဲ့ဥပတိတွေကိုဆွန့်လွတ်တဲ့အဘိသင်္ခါရဆိုတဲ့ကံတရားတွေကိုဆွန့်လွတ်လိုက်တဲ့နောက်ဆုံးမှာကိလေသာလည်းမရှိဘူးကံတွေလည်းမရှိတော့ဘူးဆိုခန္ဓာကိုယ်ရောဆွန့်လွတ်ပြီးသားမဖြစ်တော့ဘူးလားဖြစ်တယ်ဒါကြောင့်မို့လို့အဘိသင်္ခါရဥပတိကိလေသာဥပတိဒါတွေကိုဆွန့်လွတ်လိုက်တာအရတ္တမေပေါ်လိုက်တာနဲ့တကြိုင်နဲ့ဟောဒီဥပတိတွေကိုအားလုံးဆွန့်ပယ်ပြီးသားဖြစ်သွားသည့်အတွက်ကြောင့်စာကထဲမှာဥပတိကိုစွန့်တဲ့စာကဟာအကောင်းဆုံးပဲလို့သူပြောတာနော်ကိလေသာတွေထိုကိလေသာနဲ့ရှင်တွဲပြီးတော့ဖြစ်ပေါ်လာတဲ့ကံတရားတွေကိလေသာလည်းမရှိတော့ဘူးကံလည်းမရှိတော့ဘူးဆိုခန္ဓာလည်းရှိစရာမရှိတော့ဘူးအဲ့ဒါတွေစွန့်သွားလို့ရှိရင်ဥပတိတရားလုံးဝစွန့်လွတ်ခြင်းသည်စာကမလုပ်ပြုပေးရအဲ့ဒါလို့စာကစွန့်လိုက်တာနဲ့တကြိုင်နဲ့ခန္ဓာကိုယ်ထဲမှာဘာတွေငြိမ်းသွားတော့ဆိုရင်လောဘတွေငြိမ်းတယ်ဒေါသတွေငြိမ်းတယ်မောဟတွေငြိမ်းတယ်လောဘဆိုတဲ့အဆိုးတရားလုံးဝမရှိတော့ဘူးဒေါသဆိုတဲ့အဆိုးတရားလည်းလုံးဝငြိမ်းသွားတယ်မောဟဆိုတဲ့အဆိုးတရားလည်းလုံးဝငြိမ်းသွားတယ်အဲ့ဒီကိလေသာထဲမှာလောဘဒေါသဆိုတဲ့အခြေအမြစ်တွေကစပြီးတော့ငြိမ်းသွားလို့ရှိရင်တတိမေဝသောသိခေယအငြိမ်းချက်ကိုကြိုးစားအားထုတ်ပါလို့ဆိုဟောဒီတရားတွေငြိမ်းသွားကိလေသာအပူတွေအလုံးငြိမ်းသွားပြီငြိမ်းသွားလို့ရှိရင်ဒီပုဂ္ဂိုလ်ဟာခဏကပြောတဲ့ပညာပေါ်မှာလည်းယက်တည်ပြီးသားဖြစ်သွားတယ်သစ္စာပေါ်မှာလည်းယက်တည်ပြီးသားဖြစ်သွားတယ်စာကပေါ်မှာလည်းယက်တည်ပြီးသားဖြစ်သွားတယ်
ငြိမ်းချမ်းမှုပေါ်မှာလည်းယက်တိပြီးဖြစ်သွားတယ်ဆိုတော့ယက်တိမှု၄ခုနဲ့ပြည့်စုံမသွားဘူးလားအဲ့ဒီယက်တိမှု၄ခုနဲ့ပြည့်စုံသွားတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာအထင်အမြင်ဆိုတာတွေစီးဝင်ပြီးတော့မလာတော့ဘူးတဲ့ငါလို့ဆိုတဲ့အထင်တွေငါဥစ္စာဆိုတဲ့အထင်အမြင်တွေငါရဲ့အတ္တဆိုတဲ့အမြင်မှားတာတွေဒါတွေတစ်ခုမှသူ့ရဲ့တဏ္ဍာမှာစီးဝင်မလာဘဲနဲ့လုံးဝရပ်ဆိုင်သွားတယ်အဲ့ဒါလို့လုံးဝရပ်ဆိုင်သွားတဲ့ပုဂ္ဂိုလ်မုဏိတန်တော်တိဥစ္စတိတကယ်သူတော်စင်သူတော်မြတ်ဖြစ်ပါတယ်လို့မြတ်စွာဘုရားကဟောတာနော်ယထာချင်း၄မျိုးသောယတ္တိမှုနဲ့ထိတန်တည်ရှိတဲ့ပုဂ္ဂိုလ်ကိုမဉ္ဇသဝအထင်အမြင်ဆိုတဲ့စိတ်ဝင်မှုတို့သည်နာဘောတန်တိဖြစ်ပြီးမလာလေကုန်မဉ္ဇသဝေအထင်အမြင်ဆိုတဲ့စိတ်ဝင်မှုတို့သည်အဘောတမာနေမဖြစ်ပေါ်၍လာတဲ့အခါမှာမုဏိတကယ်သူတော်စင်သူတော်မြတ်ကိုတန်တော်ဒီတကယ်ငြိမ်းအေးတဲ့သူတော်ကောင်းသူတော်စင်သူတော်မြတ်ကိုဥစ္စတိခေါ်ဆိုအပ်ပါပေသည်ဟု၍ဘဂဝါရှင်ဘုန်းတော်သခင်ရှင်တော်မြတ်ဘုရားသည်အဘောစကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်းဓတုဝိဝေငါတော့အချင်းအားဖြင့်မြတ်စွာဘုရားကအခုလိုတဘာဝတရားစိုက်ထိအောင်ဟောလိုက်တာဟောလိုက်တဲ့အခါကျတော့နှစ်ပါးလည်းဟောနေကြတာနော်မြတ်စွာဘုရားဟောလို့နည်းနည်းဘုန်းတော်အလင်းရောက်ခံနေပြီဖြစ်သွားတော့တရားလည်းပြီးသွားရောတရားဟောလို့နာရင်နဲ့ခဏကပုဂ္ဂုတ္တတိဆိုတဲ့အမျိုးကောင်းသားတရားဓမ္မတွေကိုသိမြင်ပြီးတော့အနာဂတ်အဆင့်ရောက်သွားတယ်သူကတရားကိုစွဆိုင်တာရဲ့ကနေအနာဂတ်အဆင့်ရောက်အဲ့လိုတရားကိုမြင်တော့မှသူကဘုရားကိုမြင်တော့တာအဲ့ကြောင့်ငကိုယ်တော့ကဘုရားလို့မထင်ဘူးတာမပုဂ္ဂိုလ်တစ်ပါးလို့ဒီလိုထင်အဲ့ဒီကြတော့မှသူကထပြီးတော့အရှင်ဘုရားတဲ့တပည့်တော်ကိုမိုက်မဲနဲ့အရှင်ဘုရားကိုတာမန်ဆက်ဆံမှုပြုခဲ့ပါတယ်တဲ့မလေးမစားတာမန်အယိုသေးမပေးဘူးပေါ့လေဆရာတစ်ပါးလို့အယိုသေးမပေးခဲ့ဘူးတာမန်ပုဂ္ဂိုလ်တစ်ပါးလို့ဆက်ဆံမိခဲ့ပါတယ်အဲ့ဒီအဖြစ်ကိုခွင့်လွှတ်တော်မူပါဆိုပြီးတော့မြတ်စွာဘုရားကိုထပ်တောင်းပန်တော့မြတ်စွာဘုရားကခွင့်ပြုတယ်အဲ့ဒီလိုခွင့်ပြုပြီးတဲ့အခါကျတော့အရှင်ဘုရားနဲ့တပည့်တော်ယဟန်ဝပ္ပယစီပါတဲ့သူကကိုင်ကြီးဝတ်လာတာကိုညာခံတာမဟုတ်ဘူးနော်အဲ့တော့ညာခံခြင်းပါတယ်လို့ဆိုတော့မြတ်စွာဘုရားကညာခံလို့ရှိရင်သင်္ကန်းတပိတ်ပြိခရာဆုံးရမယ်တဲ့အဲ့ဒါရှိပြီလားလို့ဆိုတော့သူမရှိသေးပါဘူးမရှိသေးရင်ရှာပါအောင်လို့ဆိုပြီးတော့မြတ်စွာဘုရားကလည်းအလုံးတရားပွဲလည်းပြီးရောမြတ်စွာဘုရားကကောင်းငင်ခရီးရုတ်တရက်ပေါ့လေအဲ့ဒီအိုရင်းတဲ့တဲတဲကနေပြီးတော့ရုတ်တရက်ပျောက်ကွယ်သွားပြီးတော့တောင်းရှိပြီးပြန်ကြွသွားတယ်ဆိုပါစို့ဒီမျိုးကောင်းသားကလည်းရဟန်းဖြစ်ခြင်းတော်တဲ့ဒါစကြိုမျိုးပတ်ဝန်းကျင်မှာလှည့်ပြီးတော့တပိတ်သင်္ကန်းရှာလိုက်တာအိန္ဒိယနိုင်ငံဆိုတာထုံးစံနိုင်ငံလေးကြီးလမ်းမှာနွားတွေကလွတ်ထတာအများကြီးမဟုတ်လားကလေးရောက်ဘူးတဲ့ပုဂ္ဂိုလ်တွေသိပါတယ်နွားတွေကဈေးထဲလည်းရှောက်တိုးနေတာပဲအဲ့ကောင်တွေကအဲ့ဒီမှာ VIP ဆိုတာနွားတွေပဲအဲ့ဒီလမ်းပေါ်မှာဘယ်သူမှပြေးမဆိုင်ဘူးအဲ့မှာအဲ့ဒီထဲမှာဒီလမတကောင်ကနေပြီးတော့ဝင်ပြီးတော့ခွေလိုက်တာတခါလဲအသက်ပါသွားပုဂ္ဂုတ္တတိရဟန်းလောင်းကြီးဟာအသက်ပါသွားရှာအေးဘဝဇာအကယ်၍ဒါမြတ်စွာဘုရားအဲ့ဒီနေညာတရားလာမဟောဘူးဆိုရင်ဒီလိုနွားခွေတာလည်းပဲဆုံးရမှာအဲ့ဒီမဆုံးခင်မြတ်စွာဘုရားကလာပြီးတော့တရားဟောတာနွားဆိုတာတော့တကယ်နွားမဟုတ်ဘူးတဲ့အတိတ်ဘဝတုန်းကရံမျိုးရှိခဲ့တဲ့ဘလူးမကနွားရောင်ဆောင်ပြီးတော့ခွေတတ်လိုက်တာပေါ့အဲ့ဒါနဲ့ပဲအမိုက်ပုံပေါ်မှာပေါက်ရကြပြီးတော့ဆုံးသွားရှာတယ်ဆုံးသွားတော့ပုဂ္ဂုတ္တတိအမျိုးကောင်းသားသိဆုံးတာနဲ့ပတ်သက်ပြီးသတင်းရောက်လာတော့ယဟန်တွေကမေးကြတယ်မြတ်စွာဘုရားတရားဟောခဲ့တဲ့ပုဂ္ဂိုလ်ခုဆုံးသွားပြီလို့ပြောတယ်ဗျာဘယ်ဘဝရောက်သွားလို့ဆိုမြတ်စွာဘုရားကအဲ့ချက်တော့မှဟောတာအေးသူဟာဩရံဘာကိယလို့တာယောစဉ်၅ပါးတာယောစဉ်က10ပါးရှိတာယောစဉ်10ပါးကျိုး10ကြောင်းနဲ့တတိထားခြေထောက်မှာခြိထားတဲ့ကျိုးက5ကြောင်းခေါင်းပိုင်းမှာခြိထားတာက5ကြောင်းအပေါ်ဆွဲအောက်ဆွဲပေါ့ဗျာနော်ဩရဘာကိယတာယောစဉ်ဆိုတဲ့အောက်ဆွဲတဲ့တာယောစဉ်တွေတက္ကရာဒိဋ္ဌိတို့ဝိသိကိစ္စတို့သီလဝတ္တပရမတ္တတို့ကာမရာဂဗျာပါဒဆိုတဲ့အဲ့ဒီတာယောစဉ်တွေကမရှိတော့
အောက်ဆွဲတန်ရောစဉ်မရှိတော့ဘူးဆိုလိုတာကလူဘဝနဲ့စခန်းပြတ်သွားပြီအစပြတ်သွားပြီလူဘဝနဲ့တန်ရောစဉ်ပြတ်ပြီးတော့မြမပြေရောက်သွားပြီလို့ပြောတယ်မြမပြေရောက်ပြီးတော့မြမပြေကပြန်မလာတော့ဘူးသုဒ္ဓဝါဒမြမပြေမှနေပြီးအဲ့ဒီမှာပဲပြိဋိဘဆံတော့မယ်အခုခဏရှိနေတယ်ပေါ့ဗျာပုဂ္ဂုတတိမြမပြေလည်းရောက်တာနဲ့တပြိုင်နက်ရဟန္တာဖြစ်သွားတယ်ပုဂ္ဂုတတိအရှင်မြတ်ကြီးအခုမြမဘဝနဲ့ယဟန္တာကြီးပေါ့သုဒ္ဓဝါဒမြမဘုံမှာရှိနေတယ်သူနဲ့တူတူဘယ်သူရှိတော့ဆိုရင်အာလောကဗမာတွေသိကြတဲ့အတိုင်းဥပကဆိုတာရှိမှာပေါ့ဥပကလည်းအဲ့ဒီလိုပဲသုဒ္ဓဝါဒမြမဘုံမှာရောက်ပြီးမြမကြီးဖြစ်နေလေရဲ့နော်နောက်ဘုရားပွင့်ရင်လည်းတွေ့ကြအောင်မှာပေါ့ဆိုအဲ့ဒီသုဒ္ဓဝါဒဘုံရောက်သွားဒီပုဂ္ဂိုလ်ကအလွန်ဉာဏ်ထက်တယ်တဲ့မြတ်စွာဘုရားကစကားတရားကိုတူတူလေးဓာတုဝိပင်ကကမ္မထမ်းချင်းအခုမြတ်စွာဘုရားဟောလိုက်တဲ့တရားဟာဒီဓာတ်6ပါးလို့ဆိုတဲ့အဲမှာဝိညာဏဓာတ်ကနန္တရားဉာဏ်ဓာတ်တွေကယုတ်တရားယုတ်ကမ္မထမ်းနဲ့နာကမ္မထမ်းအဲ့ဒီနှစ်ခုကိုအခြေခံပြီးတော့ဟောလိုက်တာဝိပဿနာဉာဏ်အစဉ်စဉ်တက်ပြီးဒီပုဂ္ဂိုလ်ဟာအနာဂတ်ပုဂ္ဂိုလ်ကြီးဖြစ်သွားပါတယ်တဲ့အနာဂတ်ပုဂ္ဂိုလ်ဖြစ်သွားတဲ့အခါမှာဘုရားကိုတွေ့ပြီးတော့ရှိခိုးဝါချတောင်းပန်ပြီးတော့သူတွေ့ကျင်တဲ့ဘုရားဟာဒီဘုရားပဲလို့ဆိုတာကိုအဲ့ကြတော့မှသိသွားတယ်ဒါဟာအိုရင်းတွေကတရားပွဲမှာဟောတဲ့တရားကလေးတစ်ပုဒ်ပါနော်ဓာတုဝိပင်ကတုတ်ရဲ့နှစ်ချုပ်ကလေးကိုဟောတာဖြစ်လို့တရားရှိခင်သူတော်စင်ပြိဋ္ဌာတို့စီတို့ရဲ့ဘဝတို့ရဲ့ခန္ဓာဓာတ်6ပါးနဲ့ဖွဲ့စည်းထားတဲ့အခြေခံ6မျိုးရဲ့ထိုအခြေခံ6မျိုးပေါ်မှာလာရောက်ပြီးတော့ဆက်သွယ်တဲ့အာယုန်တွေထိုအာယုန်တွေနဲ့ဆက်သွယ်ပြီးတော့ဖြစ်ပေါ်လာတဲ့စိတ်ရှိ78မျိုးဒါဟာတို့ရဲ့ဘဝပဲထို78မျိုးပေါ်မှာတို့ပညာပေါ်မှာအခြေခံပြီးတော့ယက်တည်မယ်အမှန်တရားပေါ်မှာအခြေခံယက်တည်ကျင့်သုံးမယ်စာကပေါ်မှာအခြေခံယက်တည်ပြီးတော့ငြိမ်းချမ်းမှုပေါ်မှာအခြေခံယက်တည်ထားမယ်ဆိုတဲ့ဒီယက်တည်မှု၄မျိုးပေါ်မှာအခိုင်အမာမှာယက်တည်မယ်ဆိုရင်တို့မှာအထင်အမြင်ဆိုတဲ့တရားတွေတို့တဏ္ဍာမှာမလာတော့ဘူးဒီကနေ့အထင်အမြင်တွေကကြီးစိုးနေတာဖြစ်တယ်ဟုတ်ကဲ့လူတိုင်းမှာအထင်အမြင်ဆိုတဲ့တဏှာနဲ့ဒိဋ္ဌိတွေကကြီးစိုးနေသည့်အတွက်ကြောင့်တဏှာဝကမလွတ်နိုင်ကြတာထိုအထင်အမြင်ဆိုတဲ့တရားတွေယက်တည်မှုကြီးစိုးလာမှုစီးဝင်လာမှုတွေမရှိအောင်အသိပညာဖြင့်တို့တားရမှာလို့ကိုစီသဘောကျပြီးဓာတုဝိပင်ကသုတ်တန်တရားအတိုင်းလိုက်နာရှင်းသုံးနိုင်ကြပါစေကုန်သတည်း